သနာတော်နှစ်2552ခုနှစ်ကောဇာတကရ1380ပြည့်နှစ်တကူလဆန်း3ရက်ရန်ကုန်တိုင်းစံကျော်မြို့နယ်အောင်ချမ်းသာရပ်ကွက်သီရိမင်္ဂလာလန်ကမြင်ကျောင်းတိုက်ဓမ္မရောအတွင်ဆင်းကျင်းပပြုလုပ်အပ်သည့်ညာဥယျံဓမ္မသဘင်ခန္ဓာဝယ်ချင်းမြေလမြို့နယ်စနေလအမှတ်48ဦးမြိုနိုင်တော်အုံးအုံးမြင့်သာနေဝင်းထွန်းထမြက်အောင်မိသားစုတို့၏အမတ္တဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်တော်သတ္တဝါတို့၏30ပုံအကြောင်းတရားဒေသနာတော်သတ္တဝါတို့၏30ပုံဒီကနေ့အပိုင်းအားဖြင့်မိတိမုတ်ပိုင်ဒီဝိသီမုတ်ပိုင်းကိုပဲအတိမာထသင်္ဃာကျမ်းငါးနံပါတ်အပိုင်းဝိသီမုတ်ပိုင်းကိုပဲဘုံပိုင်းလို့ရှင်တို့ကခေါ်ခဲ့ကြ30ဘုံအကြောင်းနဲ့ပတ်သက်ပြီးတော့သိစရာအချက်နဲ့များရှိသတ္တဝါတို့ရဲ့30ဘုံသတ္တဝါရဲ့မျိုးစုံရှိတဲ့30ဘုံအကြောင်းဘုရားမြတ်စွာဘုရားတော်မူခဲ့တဲ့ထူးထူးကျမ်းဂန်တွေမှာပါရှိအဘိဓမ္မာမဟာသင်ပါရှိရမဟုတ်ဘူး30ဘုံကဘုရားပရိယာယသုံးပါလည်းပဲဘုံတွေအကြောင်းပါတာပဲတခြားသုတ်တန်တွေမှာလည်းပဲပါတယ်အဘိဓမ္မာခေါ်တဲ့ကျမ်းမှာပါဝင်ဖြစ်တဲ့ဝိဘင်္ဂလို့ခေါ်တဲ့ဝိဘင်းကျမ်းမှာလည်းပဲဒီဘုံနဲ့သက်တမ်းတွေအကြောင်းရှင်းလင်းဖော်ပြထားတာရှိဒါတော့လည်းမြန်မာနိုင်ငံမှာတောင်မှအချို့အချို့ပုဂ္ဂိုလ်တွေက30ဘုံဆိုတာကိုငင်းပယ်ခြင်းရတယ်ပေါ့သူတို့ငင်းပယ်ခြင်းရဲ့အကြောင်းက30ဘုံမရှိဘူးဆိုပြီးတော့ငင်းပယ်ကြတယ်ဘာလို့ငင်းပယ်တာလဲဆိုမမြင်ရတော့တဲ့အကြောင်းပြကမြင်ရတာလူတွေနဲ့တရိစ္ဆာန်ပဲမြင်ရတယ်၊ကျန်တာတွေကမမြင်ရလို့မမြင်ရလို့မရှိသလားဆိုရင်မမြင်ရတာတွေအများကြီးပဲ။ဟုတ်ကဲ့လား။မမြင်ရဘဲနဲ့ရှိနေတဲ့ဟာအတန်ဆိုတာမြင်ရရဲ့လား။မမြင်ရပါဘူး။အနံ့ငါရောမြင်ရရဲ့လား။မမြင်ရပါဘူး။အကြတာရောမမြင်ရပါဘူး။မမြင်ရဘူး။မမြင်ရပေမဲ့လို့အရှိသေးထည့်ရတာတွေအများကြီးပဲလောကကြီးမှာ။အဲ့ဒါကိုမြန်မာနိုင်ငံမှာပဲအရင်တုန်းကဘုရားတို့ငယ်ငယ်တော့တွေ့တယ်30ဘုံဝါဒဗုဒ္ဓလက်မခံဆိုပြီးတော့အမှန်ကတော့ဖရာလက်မခံတာမဟုတ်ပါဘူးသူလက်မခံတာတကယ်တော့ရေးသေးတာ30ဘုံဝါဒငါလက်မခံဆိုရင်တော့ကောင်းတာပေါ့နော်ဖရာနာမည်ကိုအလွယ်သုံးစားလုပ်တယ်လို့ဒီလိုပြောရမှာပါအေးတော်တော်များများတခြားနိုင်ငံတွေမှာလည်းပဲဗုဒ္ဓဆင်းဆိုပြီးတော့ဘုရားဝါဒဆိုပြီးခေါင်းစဉ်တက်ပြီးဟောတော့ရေးလိုက်တဲ့အခါကျတော့သူတို့အယူအဆတွေကြီးပဲရေးနေကြတယ်။အဲ့လိုမျိုးတွေတော်တော်များများတွေ့တယ်သတိထားစရာကောင်းတာပေါ့။ယူသားဖြောင်းမတ်ဖို့လိုအပ်တယ်။ကိုမကြိုက်တာနဲ့မရှိဘူးလို့ပြောလို့မရဘူးလေ။ကိုမမြင်ရလို့ပြောစရာဆိုလို့ရှိရင်လည်း2500နှစ်ပေါင်း2500ကျော်ကပွင့်ခဲ့တဲ့ဖရာလည်းကိုမမြင်ရတာမှမဟုတ်ဖဲဘူး။အမြင်ရလို့လက်မခံဘူးဆိုရင်လက်မခံရမှာအကြောင်းကြီးအများကြီးပဲကိုယ်ပိုင်ထဲနေတယ်မှာကို့အဖေလည်းကို့မြင်ခဲ့တာမှမဟုတ်ဘဲနဲ့အပြင်မဲ့ရောက်မှဘေးကလူတွေကပြောလို့အဖေတို့ပြောလို့အဖေလက်ခံနေကြရတာဟုတ်တယ်မလားအေး30ဘုံဝါရဗုဒ္ဓလက်မခံဆိုပြီးရင်တော့အဆောင်တို့မြန်မာပြည်မှာထွက်ဖူးတယ်တကယ်တော့သူလက်မခံတာပါစာပေကျမ်းကမှလိုက်ပြီးတော့ကြည့်မယ်ဆိုရင်ထေရဝါဒပိဋကတ်တန်ခါနာ6တန်ကအတိမတ်ပြုပြီးတော့လက်ခံထားတဲ့ကျမ်းဂန်တွေထဲမှာ30ဘုံဆိုတာအတိအလင်းပါရှိပြီးသားဖြစ်တယ်ထူထူဘုံတွေရဲ့အကြောင်းကိုရေးသားထားတာအကြောင်းအားလျော်ဆိုတော့နော်အေးတချို့ကလည်းပဲဘုံတွေအကြောင်းရတာလူတွေကိုဘုံကန်းနဲ့မြောက်တယ်လို့ဒီလိုထင်ကြသေးတယ်ဘုံဆိုတာသူ့ဟာသူရှိတယ်မြောက်เสียရအကြောင်းလည်းမဟုတ်ပါဘူးနော်ဘုံဆိုတဲ့တတ္တဝါတို့ရဲ့ဖြစ်ရဌာနကိုပြောတာလေလူတိုင်းလူတိုင်းဟာဒီဘူမိဆိုတဲ့ပါဠိစကားလုံးကနေပြီးတော့လာတော့
လူသတ္တဝါတွေရဲ့ဖြစ်ရာနေရာကိုလူဘုံလို့ဒီလိုခေါ်တာလူသတ္တဝါတွေနဲ့မတူညီတဲ့အခြားသတ္တဝါတွေညောင်များစွာရှိတယ်ဆိုတာဒါမမြင်ရပေမဲ့လို့ရှိနိုင်တယ်ဆိုတာအများကြီးပဲလက်ခံတာအဲ့တော့သတ္တဝါတွေရှိတယ်ဆိုတာစိတ်ကူးယဉ်ပြီးတော့ပြောတာတော့မဟုတ်ဘူးသူသတ္တဝါတွေကဘာကံကြောင့်အဲ့ဒီဘုံရောက်တယ်ထို့ဘုံရဲ့ပရိသေရိစိတ်ကဘာတွေလဲ ထို့ဘုံမှာဘာတွေဖြစ်တယ်လဲဆိုတာတိတိလင်းလင်းဟောတာလားဆိုပါစို့စိတ်ကူးပြီးတော့ဘယ်ဘုံရှိတယ်လို့ပြောတာလည်းမဟုတ်ပဲအဲ့ဒီဘုံမှာသတ္တဝါတွေဘာကြောင့်ဖြစ်တယ်ဆိုတာကိုအတိအကျအကြောင်းနဲ့အကျိုးနဲ့သိသိချာချာဟောထားတာဖြစ်သည့်အတွက်ကြောင့်တမ္မာမန္တန်ရံပြီးတော့ပြောတာမျိုးမဟုတ်ဘူးမြတ်စွာဘုရားသခင်ကိုရောမြတ်ကဟောတယ် ဒီဝတ္တမညတံတမဝိဋ္ဌိတံငါကိုယ်တိုင်သိတာအဲ့ငါကိုယ်တိုင်သိပြီးတာကိုဟောတာသူများစီကကြားပြီးဟောတာမဟုတ်ဘူးဟောသုံးသက်တဲ့ဘုံနဲ့ပတ်သက်လာလို့ရှိရင်ဘုံနေနဲ့ပတ်သက်ပြီးမြတ်စွာဘုရားငါကိုယ်တိုင်သိလို့ငါကိုယ်တိုင်မြင်လို့ဟောတာလို့ဆိုဒါဖြင့်ဘုရားကဘာဖြစ်လို့သိတာတော့ဘာနဲ့သိတာတော့ဘုံလို့မေးလိုက်လို့ရှိရင်မြတ်စွာဘုရားမှာဈိကစက္ခုဆိုတဲ့အမတန်အစွမ်းထက်တဲ့ အမြင်တမျိုးကိုရရှိထားတယ်။သမာဓိစွမ်းအားနဲ့ကြည့်။အဲဒီဒိဗ္ဗစကုဆိုတဲ့အဘိညာဉ်ဉာဏ်ရလိုက်တာနဲ့တကြိုင်နဲ့သူဒိဗ္ဗစကုဉာဏ်ရဲ့အပွားဖြစ်တဲ့ယထာကံမူပကညာ။ဘယ်ကံလုံးရင်ဘယ်အလုံးလုံးလို့ရှင်ဘယ်ကိုဖြစ်မဲဆိုတာကိုမြတ်စွာဘုရားသခင်ကိုယ်တော်မြတ်ကကြည့်လို့မြင်နေတယ်ပေါ့။ เจ้าเตียรี่ကိုကြည့်ပြီးတော့မြင်တာဒီကနေ့ခေတ်လည်းပဲကြည့်လိုက်ရင်လူတိုင်းကတူညီတဲ့အနေအထားမရှိဘူးအလုတ်ကိုင်းတွေကကွဲပြားခြားနာကြတယ်အလုတ်ကိုင်းလို့ဆိုတဲ့နေရာမှာအသက်မွေးဝမ်းကြောင်းလုံးထာကိုပြောတာမဟုတ်ဘူးလူတွေရဲ့လုံးကိုင်းမှုစိတ်နေစိတ်ထားတွေကကွဲပြားခြားနာမှုရှိတယ်တဲ့ဘယ်လိုကွဲပြားခြားနာမှုရှိတာတော့ဆိုရင်တချို့ကလိမ့်တယ်တချို့ကမလိမ့်ဘူး မတူညီတဲ့အလုပ်ဟုတ်ကဲ့တချို့ကသူများတဲ့ကိုတတ်တယ်တချို့ကသူများတဲ့တချင်မှရှောင်းတယ်ဟောမတူညီတဲ့အလုပ်တချို့ကသူများဥစ္စာခိုးတယ်လည်းလေးကြည့်ပြပြီးတော့ယူတယ်တချို့ကသူများဥစ္စာဆိုလက်ရှားထဲမှာမတူဘူးဟောတချို့ကသူတော်ဘာသားများစော်ကားတယ်ပြင်ပါတယ်တချို့ကစိတ်ကူးတဲ့တောင်မထည့်ဘူးမတူညီတဲ့အလုပ်တွေမရှိဘူးလား တူညီတဲ့အလုပ်တွေရှိနေတာကိုတော့သိချာမြင်ကြရတာပဲလေကိုယ့်ရဲ့ပါဝင်ခြင်းမှာပဲရှိတယ်အဲ့အဲ့လိုလည်းနှုတ်နဲ့ပတ်သက်လာလို့ရှင်တယ်တချို့ကနေပြောတယ်တချို့ကမှန်တာကိုသာပြောတယ်တချို့ကတရားနဲ့တရားမတက်အောင်လိုက်ပြီးတော့သတ်ရှိုးတယ်ဂုံးတိုက်တယ်မတက်အောင်လိုက်ပြောတယ်ဂုံးချောတယ်အဲတချို့ကြတော့မဟုတ်ဘူးမတက်တဲ့လူတက်အောင် ပြေးပြီးမှမှပြောတယ်ညီညွတ်အောင်ဆေးစပ်ပေးတယ်တချို့ကျတော့ဆဲတတ်တယ်တချို့ကမဆဲတတ်ဘူးတချို့ကအကျိုးမရှိတဲ့စကားတွေမဟုတ်တန်တရားတွေရှောက်ပြောတယ်တချို့ကမပြောတတ်ဘူးမှန်တာကိုသာပြောတယ်ဟုတ်တာတွေကိုသာပြောတယ်ဆိုတော့အပြောနဲ့ပတ်သက်လို့လည်းလူတွေကပြောနေတယ်တူညီမှုရှိရတာရှိဘူးဒီချက်ကတော့ထင်ရှားနေတာပဲလေ တော်ကုစိတ်နေစိတ်ထားကြည့်အောင်မလားတချို့ကသူများပစ္စည်းကိုပစ္စည်းရလို့မှုဆိုတဲ့လောဘဆောအမြဲတိုက်နေတယ်သူများပစ္စည်းကိုပစ္စည်ဖြစ်ချင်တဲ့အိဋ္ဌာတရားတွေလွှမ်းမိုးနေတယ်တချို့ကျတော့သူများပစ္စည်းကိုပစ္စည်းဖြစ်ဖို့နေနေသာသာလှဲ့တော်မကြည့်ဘူးသူများပစ္စည်းကိုတည်ကြအောင်အဲ့လိုပုံပုံမျိုးနဲ့ရှိတာပဲအေးတချို့ပုံပုံကျတော့ကိုယ့်ရဲ့ပါဝန်ကျင်ပုံပုံတွေ ပစ္စည်းကားကိုမြင်နေတဲ့ပုံပုံတွေရှိတယ်လို့ကြီးပွားချမ်းသာတာကိုမြင်နေတဲ့ပုံပုံတွေလည်းရှိတာပဲ။ကံကံဤအကျိုးကိုမယုံကြည်တဲ့သူတွေရှိတယ်လို့ကံကံဤအကျိုးကိုလက်ခံယုံကြည်ထားတဲ့ပုံပုံတွေလည်းရှိတယ်ဆိုတော့လူတွေကျင့်သုံးတိုင်းနာနေတဲ့သူစရိုက်သူစရိုက်ဆိုတာတွေကိုကြီးလိုက်လို့ရှင်ရှင်။ဒီပြည်နေရာကိုမကြည့်နဲ့ကိုယ့်ရဲ့ပါဝင်ခြင်းကိုလူတွေအတိုင်းဝိုင်းထဲမှာကြီးလိုက်လို့
ဒီပုဂ္ဂိုလ်တွေဟာတည်တည်နောက်အချမ်းမဲ့မှာတူညီတဲ့ဘုရားရောက်နိုင်မှာမလားအဲ့ဒါကိုထောက်ထားလို့ရှိရင်သူတို့ကံနဲ့သူတို့ယထာကမ္မကတောကံအားလျော်စွာဖြစ်ရမယ်ဆိုတဲ့နေရာမျိုးကိုရှိကိုရှိရမှာပေါ့အဲ့တော့ဘုံဆိုတာဟာကံတရားရဲ့အကျိုးပေးရဌာနတွေပဲကံတရားအကျိုးပေးတယ်လို့ ကံတရားကမျိုးစုံတယ်လို့တတ္တဝါတွေကလည်းမျိုးစုံတယ်သူမျိုးစုံတဲ့တတ္တဝါတွေရဲ့တရားဌာနဆိုတဲ့ဘုံတွေကလည်းမျိုးစုံတယ်ဘုံနဲ့ဆိုတာမဖြစ်နိုင်ဘူးတဲ့ဘာဖြစ်လို့လဲဆိုတော့မတူညီတဲ့လောကီနဲ့ရှိနေတဲ့ပုံကိုယ်တွေရဲ့ဘဝနေကုန်းရောက်ရဘဝ destination ဟာဘယ်နည်းနဲ့မှမတူနိုင်ဘူး ပြေထာကြီးရံခေါင်းနေစီးသွားတယ်မန္တလေးသွားတယ်မြေထာလမ်းမှာကူတာတွေဆိုက်ပြီးတော့သွားတယ်ဆိုတချို့ကလမ်းကူတာတွေဆင်းသွားတယ်မန္တလေးကြီးသွားတယ်လူတွေမဟုတ်ဘူးအဲ့ဒါမျိုးလိုပဲကံမျိုးစုံလုပ်ထားတော့လူတွေရဲ့ဘဝခရီးလမ်းတွေကလည်းပဲမျိုးကိုဆုံးနေအောင်ရှိအဲ့ဒီမျိုးစုံနေတာတွေကိုပဲဂတိ၅ပါးလို့အကျမ်းဉာဏ်အဖြင့်ပြောမယ်ဆိုလို့ရှိရင်ဂတိ၅မျိုး destination လို့ခေါ်ခီးဆုံး၅မျိုးကမ္ဘာလောကကြီးကိုကြည့်မယ်ဆိုရင်လူတွေခီးသွားနေကြတာဟာကိုယ်ဥတီချက်နဲ့ကိုသွားနေကြတယ်ဘယ်ဘုဘယ်သွားနေလဲဆိုတာဟာသူကင်ထားတဲ့လက်မှတ်ကိုကြည့်လို့ရှင်သိတယ်ပေါ့သူစီးထားတဲ့မြေထားပေါ်ကြည့်လိုက်ရင်လည်းသိတယ်သူတို့မြေထားနဲ့စီးသွားတဲ့လူရှိတယ်လို့ကားနဲ့စီးသွားတဲ့ပုဂ္ဂိုလ်တွေလည်းရှိတယ် တခြားနေလန်းတဲ့လေရန်နဲ့သွားတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်အဝင်ထွက်များတဲ့နိုင်ငံတကာလေဆိပ်ကြီးတွေမှာကြည့်မယ်ဆိုရင်အိုးမြန်မာပြည်အရင်းအနှံဟိုစင်ကာပူတို့ထိုင်းတို့ကြည့်လိုက်မယ်ဆိုလို့ရှင်စင်ကာပူပါဆိုရင်တစ်မိနစ်တစ်စင်းလောက်လေရန်ကြီးတွေဆင်းနေတာအဲ့ဒီတစ်မိနစ်တစ်စင်းလောက်ဆင်းနေတဲ့ဆင်းလိုက်တက်လိုက်ဆင်းလိုက်တက်လိုက်လေရန်ကြီးတွေဟာလူတွေကသွားလာနေကြတာကြီးပဲ
ကိုယ်ကိုယ်ရေးလက်မှတ်အတိုင်းသူတို့သွားနေကြတာဒီဘုံဒီဘုံရောက်လာတဲ့အခါမှာဆိုရင်လည်းကံဆိုတဲ့လက်မှတ်တွေဝယ်ထားပြီးတော့ထိုကံရှိရကံအကျိုးပေးရဖို့ဥတည်ပြီးတော့သွားနေကြတာလို့အဲ့လိုသွားနေတာကိုမြတ်စွာဘုရားကမသဗ္ဗိတော့ဟောတော်မဟုတ်ဘူးခုနကပြောတဲ့ဒိဗ္ဗစက္ခုတဲမှာပါတဲ့ယထာကံမူပကအသိဉာဏ်ဆိုတဲ့ဉာဏ်တော်ကြီးနဲ့တလောကကြီးကိုချုံကုန်ပြီးတော့ကြီးလိုက်တဲ့အခါမှာအေးဒီလူအချင်းဒုစရိုက်တွေလုံးနေတယ်ဒီလူရဲ့သွားရလမ်းကဘယ်မှာလဲဆိုတော့မြတ်စွာဘုရားကမြင်တယ်။လမ်းကြောင်းကြီး 90တဲ့နေရာဌာနတစ်ခုမှာလမ်းကြောင်းကြီး90ရှိတယ်။အဲ့ဒီလမ်းကြောင်းကြီး90ထဲမှာတစ်ခုသောလမ်းဆုံးမှာမိကြီးထွန်းကြီးရှိတယ်။ သောဗျာမြင်တယ်အေးဒီလူတယောက်ကတော့မိကြီးတွင်နေသွားတဲ့လမ်းပေါ်ရှောက်နေပြီလမ်းဆိုရင်တော့သူမိကြီးတွင်ကြီးတဲ့ကြပြီးတော့ဒုက္ခရောက်မှာပဲလို့ဟောကြည့်တယ်ကြည့်တဲ့အတိုင်းပဲဒီလူကရှောက်ပြီးတော့သွားနေတာလမ်းလည်းဆုံးရောမိကြီးတွင်ကြီးတဲ့ကြပြီးတော့ဒုက္ခရောက်တယ်အဲ့ဒါဘယ်လိုပုံကိုမျိုးတော့ဆိုတော့ငရဲ့ပုံရောက်ပါ မကောင်းဘူးဒုစရိုက်တွေလုံနေတဲ့ပုံကိုတရားကိုမြတ်စွာဘုရားကမြင်တယ်ဒီလူဟာမိကြီးတွင်ကြီးရှိရမှုဥတည်သွားလာနေပြီလို့ဒီလိုမြင်တာအဲ့လိုမြတ်စွာဘုရားကဂတိ၅ပါးနဲ့ပတ်သက်ပြီးတော့မိစိမပန္နာသပန္နာသပါဠိတော်မှာမိစိမဒီကေမှာဟောကြားထားတာရှိဥပမာလေးနဲ့ထို့တူပဲ နောက်တစ်ခုကနောက်တလန်းကအဲ့ဒါကနိရိယဂတိဆိုတဲ့လမ်းနောက်ဒီလိစ္ဆာနာဂတိဆိုတဲ့လမ်းအေးဒီလူဒီလူတယောက်ကတော့ဒီလမ်းပေါ်ရှောင်နေပြန်ပြီအဲ့ဒီလမ်းရဲ့အဆုံးမှာဘာရှိတယ်ဆိုရင်အမတန်လက်သားတဲ့မစင်တွင်းကြီးရှိတယ်ဒီလူဟာဒီလမ်းတိုင်ရှောင်နေရင်တော့မစင်တွင်းကြီးရဲ့ရောက်တော့မှာပဲလို့ဟောမြတ်စွာဘုရားဒိဗ္ဗစက္ခုဘိညာဉ်နဲ့ကြည့်နေတာ ဒီလိုကြည့်နေရတယ်လို့မြင်နေတယ်ဒီလိုလုံနေတဲ့အလုပ်တွေဟာနောက်ဆုံးဒီကိုဒီကုန်းချုပ်သွားမှာပဲလို့
ကိုယ်တော်မြတ်ယထာကမ္မဘကအဘိညာဉ်နဲ့မြင်တဲ့အတိုင်းပဲသူပုဂ္ဂိုလ်ကတော့ဆုံးကြလို့မစင်ပင်ကြီးရဲ့ကြသွားတယ်ဒါကသူပုဂ္ဂိုလ်ကြီးတော့ဆိုတရိစ္ဆာန်ဖြစ်သွားတယ်ပုဂ္ဂိုလ်ကြီးတော့လမ်းတွေတွေကတော့ပုဂ္ဂိုလ်တရားကလမ်းကိုရှောင်နေတယ်သို့တော့သူရှောင်တဲ့လမ်းရဲ့လမ်းဆုံးမှာဘာရှိလို့ဆိုရင်တောက်ခေါင်ပေါင်းနဲ့တိပင်ကကျိုးလို့ကျဲတဲ့နဲ့ အမတန်ပူပြင်းတဲ့အရိတ်အာဝတ္တခင်းမဲ့တဲ့နေရာကြီးတစ်ခုရှိတယ်ဒီပုဂ္ဂိုလ်ဒီလမ်းလျှောက်ရင်တော့အဲ့ဒီစခန်းရောက်မှာပဲလို့မြင်ရတယ်လို့ပဲရသော်ဘုရားသခင်ကိုရောမြတ်ကသူ့ရဲ့လုပ်ပုဂ္ဂိုလ်တူတူတယောက်ရဲ့လက်ရက်ကိုချိတဲ့အခါကျတော့သူပုဂ္ဂိုလ်ဟာအဲ့ဒီလမ်းကြောင်းပေါ်တက်နေလို့ရှိရင်နောက်ဆုံးတနေ့ဟာအမတန်မှပူပြင်းလာတဲ့အရိတ်နားခိုစရာမရှိအရွက်ကျိုးလို့က
ဒီကနေ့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 
ဒီထားတဲ့လမ်းကိုရှောက်သွားတဲ့လူတယောက်ကိုကြည့်ပြီးတော့အော်ဒီလူဟာဒီလမ်းဆောင်ရဲ့ဖြင့်ဒီစခန်းရောက်မှာပဲလို့မြင်ရတယ်လို့ပဲတဲ့။ရသော်ဘုရားကလူတယောက်ရဲ့လောက်ရကိုကြည့်ပြီးအေးဒီလူဟာဒီဘုံဒီဌာနရောက်မှာပဲလို့ယထာကမ္မကအဘိညာဉ်နဲ့တတအာအမြင်တော်မူတယ်။အဲ့ဒီမြင်တဲ့အတိုင်းပဲသူပုဂ္ဂိုလ်ဒီထိုးစခန်းရောက်သွားပြီးတော့ အမတန်မှအင်းရတဲ့အကျိတ်အောင်မှာအေးချမ်းသာရသွားနေထိုင်ရတယ်အဲ့ဒါလူပုံရောက်သွားတဲ့ပုံကိုလို့ပြောတာနောက်တစ်ခါလမ်းတစ်ဆွဲကတော့ဘဲကိုဥတီနေတော့ဆိုလို့ရှိရင်အမတန်လှပတဲ့ပြတ်သက်အဆောင်ကြီးအတွင်းထဲမှာပြိဘောကတွေပြည်ပြည်စုံစုံနဲ့လေလုံးမိုးလုံးဆောက်ထားတဲ့လှပတဲ့ပြတ်သက်နန်းဆောင်ကြီးကိုဥတီထားတဲ့လမ်းကြောင်းကြီးရှိ လူတယောက်ကအဲ့ဒီလမ်းကြောင်းပေါ်ရှောင်းနေတယ်ရှောင်းနေတာမြင်လို့ရှိရင်ဒီလူကဒီစခန်းရောက်မှာပဲလို့သိရတယ်လို့ပဲမြတ်စွာဘုရားလည်းကိုယ်တော်မြတ်ကတတ်တော်ရဲ့လောရကိုကြည့်ပြီးတော့အေးဒီလမ်းပေါ်ရှောင်းနေရင်ဒီစခန်းရောက်မှာပဲလို့သုဖြတ်ချက်ချတဲ့အတိုင်းသိတော်မူတဲ့အတိုင်းထိုပုဂ္ဂိုလ်ဟာဒီစခန်းရောက်ပြီးတော့နန်းပြတ်တတ်ပုံမှာတက်ပြီးတော့အေးချမ်းသာခြံချမ်းသာသာနဲ့ဘေးရန်အန္
ဒီကတိကိုခေါ်တယ်နတ်ပြည်ရောက်သွားတဲ့ပုဂ္ဂိုလ်ဟောလို့ဥပမာ၅မျိုးနဲ့သစ္စာပြဟောတာသုံးသက်တဲ့ပုဂ္ဂိုလ်အချင်းချင်းပြီးတော့ပြောလိုက်တဲ့အခါကျတော့ကတိ၅မျိုးပဲသုံးဆုံးကနိရိယကတိယင်တိရိစ္ဆာနကတိနောက်ပြီးတော့ပေဒကတိနောက်ပြီးတော့မနုဿကတိအကောင်းဆုံးကဒေဝကတိ ကတိ၅ပါးလို့ခေါ်တယ်။ဒါကိုဒသရိနေရှင်၅မျိုး။အဲ့တော့မြတ်စွာဘုရားကမြင်နာမှဘာကိုကြည့်တာတော့ဒီပုဂ္ဂိုလ်ဒီရောက်နေမယ်ဆိုတာကြည့်တာ။ပြစ္ဆုတ်ပန်လောက်ရကိုကြည့်တာ။ပြစ္ဆုတ်ပန်သူလုံနေတဲ့အလုပ်သူရှောက်လန်းနေတဲ့လမ်းကြောင်းကိုကြည့်ပြီးတော့ဆုံးဖြတ်ပြီးပြောပြတယ်။မြတ်စွာဘုရားကပြစ္ဆုတ်ပန်လုံနေတဲ့လောက်ရကိုလည်းမြင်တယ်။ တောင်ထက်ကကြည့်နေတဲ်ပုဂ္ဂိုလ်ဒီအားလုံးကိုခြုံငုံပြီးတော့မြင်နေရတယ်လို့မြတ်စွာဘုရားကဟောဒေဝဆက်ခုအဘိညာဉ်တဲမှာပါဝင်တဲ့ယထာကဝကညာတော်ကြီးနဲ့ကြည့်လိုက်တဲ့အခါကျတော့ဒီလုံလုံရင်ဒီစခန်းရောက်မယ်ဆိုတာကိုမြတ်စွာဘုရားတတ်အပ်ပြောနေတယ်။ဒါကြောင့်မို့ဘုရားကသူများထံကကြားပြီးတော့တရားကိုဟောတာမဟုတ်ဘူးတဲ့ငါကိုယ်တိုင်မြင်တာငါကိုယ်တိုင်သိရ ဘာနဲ့မြင်ဘာနဲ့သိတာတော့ဆိုရင်ဒေဝဆက်ခုညာရဲ့အပွားဖြစ်တဲ့ယထာကံဥပကညာနဲ့မြင်တယ်လို့ဒီလိုပြောရမယ်။ယထာကံဥပကဆိုတာယထာကံမဥပကမိမိလုံးတဲ့ကံအားလျော်စွာထူးထူးဘဝရောက်သွားကြတာတတ်တော်။
ကံကိုခွဲခြားဆိုင်ချပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်ကတိတယ်ဒီလုံလုံရင်ဒီနန်းလျှောက်ရင်ဒီစခန်းရောက်နိုင်တယ်ဒီလုံလုံလို့ရှင်ဒါမျိုးဖြစ်လိမ့်မယ်ဆိုတာပိုင်ပိုင်ခြားခြားသိတာအဲ့လိုပိုင်ပိုင်ခြားခြားသိပြီးတော့ဟောတာဖြစ်တော့ကြောင့်တစ်ဆင့်ကြားနဲ့ဟောတာမဟုတ်ဘူးတဲ့မြတ်စွာဘုရားဟောထားတဲ့30တဘုံဆိုတာ ကံကိုအခြေခံပြီးတော့ဟောတာဖြစ်တော့ကြောင့်ကံရှိတယ်ဆိုတာအလုံးလက်ခံထားတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာ30တဘုံရှိတယ်ဆိုတာလက်ခံရမှာပေါ့။ကံကိုလက်မခံဘူးဆိုရင်တော့30တဘုံလက်ခံမှာမဟုတ်ဘူးပေါ့။သစ္စာဘုရားသခင်ကိုရောမြတ်ကခံစင်းတဲ့ဝါဒကိုလက်ခံတာလည်းမဟုတ်ဘူး။ အကြောင်းမဲ့ဝါဒကိုလက်ခံတာလည်းမဟုတ်ဘူး။တကယ်အဖြစ်မှန်ကိုအကြောင်းနဲ့အကျိုးအကောင်းနဲ့အဆိုတရားခွဲခြားပြီးကိုယ်တိုင်သိရှိတာကိုမြတ်စွာဘုရားကလောကကြီးအကြောင်းကိုဟောတော်မူတယ်။လောကကြီးဟာကြီးမယ်ဆိုလို့ရှင်တတ္တလောကတဲ့သင်္ခါရလောကတဲ့ဩကာသလောကလို့လောကကြီး၃မျိုးရှိတယ်။ အဲ့ဒီလောကကြီးအကြောင်းကိုမြတ်စွာဘုရားကိုယ်တိုင်သိတော်မူလို့လောကဝိတုလို့ခေါ်တာ။မြတ်စွာဘုရားရဲ့အခုံတော်တွေဆိုတာကြီးလိုက်ပြီးတော့ကြီးမယ်ဆိုရင်မြတ်စွာဘုရားရဲ့အခုံတော်တွေဟာကိုရောမြတ်ရရှိထားတဲ့အရင်အချင်းတွေကြီးပဲ။တခြားဘာသာတွေကဘုရားကြီးမယ်ဆိုလို့ရှင်သူတို့ရဲ့ခုံတွေက တတ္တဝါတွေနဲ့ဆက်ဆက်ပြီးတော့ပြောနေတာတွေပဲများတယ်။ဖန်ဆင်းတော်မူတဲ့စွမ်းအားတို့ဟုတ်လား။တဏှာတော်မူတဲ့ကရုဏာတရားတို့ဓာမျိုးတွေကြီးပဲများတယ်။ဟောဂေါရမဏ္ဍဆရာဘုရားဂုဏ်တော်တွေထဲမှာဖန်ဆင်းတော်မူတဲ့ဆိုတာပါလား။ပါပါဘုရား။မပါဘူး။ဘယ်တော့ခြေနဲ့ဆရာကောင်းလို့ဆိုရင်မြတ်စွာဘုရားရဲ့အရေးချင်းမှကြီး။အရဟံဆိုတဲ့ဂုဏ်တော်လေးတစ်ခုကြီးလိုက်တာနဲ့ပဲအလွန်ခြေနဲ
ဒီကနေ့ကျင့်သုံးတဲ့ပုံပြီးတော့ဖွင့်ပြတယ်။ငါမျိုးတွေကကျင့်သက်စရာအကောင်းဆုံးတစ်ခုကြည့်လိုက်လို့ဆိုရင်အရဟံစိတ်괴ရာဆိုတာမရှိဘူးတဲ့။မကောင်းမှုလုပ်တဲ့ပုဂ္ဂိုလ်စိတ်괴ရာမရှိဘူး။ယသော်ဘုရားကစိတ်괴ရာမရှိဘူး။ဆိုလိုတာကစိတ်괴ရာမရှိဘူးဆိုတာယသော်ဘုရားကစိတ်괴ရာနိုင်တော်လဲမကောင်းမှုကိုမလုပ်ဘူး။ ဒီကနေ့ခင်လူကြီးလူကောင်းလို့ပြောတဲ့ပုဂ္ဂိုလ်တွေဟာတဟုတ်တယောက်တည်းဘယ်သူမှမမြင်ဘူးသူတယောက်တည်းနေရင်မကောင်းဘူးလောကောင်းလုံးပြီလေ။ယသော်ဘုရားမှာတော့အဲ့လိုစိတ်괴ရာဆိုတာမရှိဘူးတဲ့။လူတွေကတယောက်တည်းနေလို့ရှိရင်ဘယ်သူမှမြင်တာမဟုတ်ပဲဆိုပြီးတော့လုံးလိရှိတတ်ကြတယ်လေလူရဲ့သဘာဝအတိုင်း။ကိုယ်နေကျင်သူတို့နေမယ်ကိုပြောကျင်သူတို့ပြောမယ်ဆိုရင်ဒါကိုပဲခုံတင်ပြီးတော့လွတ
เออลูดูบ่ရှိဘူးဆိုလို့ရှိရင်ဒါလွတ်လပ်မှုလို့တတ်မှတ်ပြီးတော့လုပ်ချင်အောင်လုပ်မယ်ပေါ့ယသောဗျာမှာမကောင်းတာတော့ဘူးလွတ်လပ်မှုဆိုတဲ့လွတ်လပ်တယ်ဆိုတဲ့နေရာရှိကုန်ရှိဒါကြောင့်ယသောဗျာကလည်းဟောတယ်နတ္တိလောကေရဟောနာမပါပကံမံပကရုပတောမကောင်းမှုလုပ်တဲ့ပုဂ္ဂိုလ်ဟိုတကယ်စင်စစ်ကတော့စိတ်ခွေရဆိုတာမရှိပါဘူးတဲ့ကိုယ်ကစိတ်ခွေရရှိတယ်လို့သာချမ်းနေတာ ဘာလို့လဲစိတ်ခွေရမရှိတော့ဆိုအတ္တတေပုရိသသာနာကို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 သိနေတာပဲစိတ်ခွေတော့သူများမသိပြီမဲ့ကိုသိတယ်ကိုသိနေတာကဘယ်ကိုစိတ်ကိုမလုံးစရာလေငါကောင်းတယ်ငါမကောင်းဘူးဘယ်သူအရင်သိကိုသိနေတာဘယ်လိုလုပ်စီးကရက်လုပ်လို့ရလဲကိုကိုကိုလိမ်လို့မှမရဘူးဟုတ်တယ်တော့စီးကရက်လို့သာပြောတယ်နော်ကိုကသိနေပြီ ဒီလိုလူရှိမှမရှိပဲနဲ့တိတဲ့လူတွေရှိပဲနောက်ဆုံးဝယ်ကိုနားမှာမမြင်ရတဲ့တတ္တဝါတွေကိုကမမြင်လို့မရှိဘူးထင်တာကိုဒီပြင်အိုက်တွေဘယ်လောက်ရှိနေမှမသိပဲနဲ့ချောင်းကြည့်နေတယ်မျက်လုံးကနော်ချောင်းမကြည့်ပေမဲ့လို့မြင်နေရတဲ့ပုဂ္ဂိုလ်တွေလောကမှာသူတစ်ပါးစိတ်ပြီးတဲ့ပုဂ္ဂိုလ်တွေတို့ဝိညာဉ်နဲ့ဒေတာကိုလှမ်းပြီးတော့မြင်နိုင်တဲ့ဒိဗ္ဗစက္ခုရှိတဲ့ပုဂ္ဂို
ตะเกยก็ซึกกวยอ่ะสุดาไม่ใช่กูยัสสาเปียเนี่ยอี้ด้วยอ่ะไม่ก้าวน่ะสุดาซึกกวยอ่ะมาตองไม่รู้สุดยังก้าวไม่มีพอแล้วจะไม่รู้จีนัสเสียก้าวธรรมดาบุรุษจีไล่ออกมาล่ะอนุจีนัสเสียก้าวเนี่ยตัมมาสุดามันเนี่ยไอ้ตังกูไรพุทธะติเด ตุ้มยาก็เต็มไปแล้วตุ้มยาเสียจะเส้นตีอะไรมีหมอบกูไรตีละกูไรตีละเนี่ยตุ้มยาเสียจะเส้นเยอะแล้วเนี่ยเบ็ดดูมันเนี่ยตุ้มยาเสียจะเส้นจ้าละเยอะลุ้นเนาะแล้วยังไงมาบอกกูดูว่ามาเนี่ยกูเลยมาบอกกูไรตีละจ้ารอมาไม่ใช่หรอกนะโอ้ยแล้วจะว่าลุ้นยาสอบยากอ่ะไม่ทำอะไรจีนัสเสียอาบูเสียก่อนเลยทำมาทำหมดแล้ว วิสาสรณธรรมโนจิไลองค์ละวิสาสระปัญญาเบิกปีสุนีบีปัญญาโรตัววัยเจ้ามาเก้าหูลูกพิจารณาไม่พบกูพิจารณาไม่เข้าหูสารณะสุเลยเจ้าเดียร์นั่นเลยปีสุนีสอดีเนี่ยเบิกอะไรปีสุนีเจ้าสุเลยสารณะเดียร์เบิกอะไรปีสุนีสอดีเนี่ยเก้าเนี่ยอดีเนี่ยเลยเทียนเดชสุโอ้แล้วหนูไปวุ่ยอะไรลงเอาเนี่ยไม่ทำอย่างนี้เลย แต่ชาวบ้านนี่มาที่ลูกคงมีอยู่ไม่ใช่ไม่ใช่ทุกสาวนี่พัดจีที่คงมีอยู่ด้วยอ่ะพันเส้นออกมือเลยเช่นเด็กเห็นไหมท้าวเนาะแต่ขนาดนี้พันเส้นออกมือเลยเช่นเด็กเห็นไหมใส่โซ่ออกมือดีเลยใส่โซ่ออกมือดีแล้วทางขัดออกมือเลยดีแล้วคุณใครท้าเลยมาเล่าอย่างกล่าวสมีแล้วใส่โซ่ดีแล้วทางขัดออกมือดีเก๋ ก็รู้เนี่ยสอบยาดามีมาไม่เข้าไปก็แต่ช่วงดูเรื่องเนี่ยพยายามสุดแล้วแต่สุดแล้วไม่ใช่เนี่ยยังว่าเราบีบเพื่อนจะพยายามสุดแล้วแต่สุดแล้วไอ้ที่สุดแล้วดูรู้สุดดูรู้ยังจีเลยพยายามแต่แกรู้ก็รู้เนี่ยสอบยาเฮ้ยดูเรื่องพยายามเสียทางเลยแต่พยายามยังจีดูรู้คนแกพยายามส่วนยังเจ้าหน้าที่ดูเรื่องเสียหน้ารู้ไม่ยังมา ที่ยืดเรื่อยมาไม่ใช่อุกมาไม่เจนแล้วมาเก่าอ่ะที่ยังเลยมาพิสูจน์มือสุดเลยปกติเอาอย่างนั้นยังผู้หาเป็นลูกมันในมารู้เนี่ยตัวพ่อเบี้ยวเรื่องการเลยเป็นลูกสิ่งชายมารู้ตัวขี้โต้กูรันเจนพี่รู้เป้าอยากตัวเลยปกติเพี้ยนกูรันไม่เจนแม่เนี่ยห้องนี่ละมาผู้ตัวขี้ด่าสุดละเอาเงินเป้าอยากบีดาปกติเดี๋ยวนี้เช่น เจ้าสิ่งใดสักการมาใดสักการตัวใจเช่นใดไปสิมาใจเช่นใดไปสิเจ้าสิ่งใดมันก็ในสักการส่วนนี้ข้าอ่านเรื่องเจ้าจารีสิเลยสิจีจีเจ้าสิ่งใดเนี่ยพัฒน์ไปอยู่ชิมวันเนี่ยแต่นี่อาเมียนเนี่ยตัวก็ได้สุดละตรงเดินนี่บ้านนั้นคิดสิกูกูไรเอาเงินไปอยู่ไปเลยปู่กูกูไรยาวเดินเนี่ยกูแล้วยังไม่อยู่เลยสิ กูกูไรมาไม่ตัวเป็นเนี่ยตุ้มยาวกูปูปีเลยสิห้องมันห้องเฟ้ยเนาะที่เจ้ากูกูไรตัวปีเหรอกูกูไรยาวเดินเนี่ยกูปูปีแล้วนั่งอยู่ปีแล้วได้ยังหมดตุ้มก็ได้เอาเงินไปอยู่ปีเดียวกูลูกที่เราได้เวทีนี้เลยเพื่อสุราชีเลยเนาะนั่นคือว่าโลกาวิรุเรจีนัสยังก้าวหน้าคนอื่นเรียนตั้งแต่โลกาถึงขนาดโลกาโอกาสโลกาโลกาที่เจ้ามุกงเซียงติดทาร์เร กองเสียงดีทาร์เรปุกุพิลีด้วยจ้ะโลกาเจ้าสุดเทมันดูเรียงกองงดีตัดวารีเจ้ากองงดีตัดดานโลกาสัตตัดวารีเจ้ากองงดีเอ้เพศดีมวยเย่เป็นโอจูรีเป็นเมย์เป็นกงยองเมย์ทุกตัดวารีเจ้าเมย์ปงนี้เช่นนี้เลยกงตีนายเนี่ยโอกาสดานโลกาเด็กคาราโลกาเด็กคาราโลกาสุดละ เจ้าเนี่ยอะไรก็สูบีโร่พันธุ์ที่ชาเลติงคาราโลกาเยี่ยมเยี่ยมเลยวอริโอเลยพี่วิสุทธิ์ตรงที่เลยส์โอ้ยสอบยากไม่ใช่ไม่ใช่อ๋อกองนุ่นดีเช่นนั้นเราเสียกองนะที่เสียเลยชีดเนี่ยกูยันเราที่กองดีเลยเอารู้สาเป็นมาเป็นรูปย้อนสุดยาวัดกันเยี่ยงตาวัดกันยานันเนี่ยที่เสียชีดเราเนี่ยนี่อะไรเจ๊ ที่เสียอะไรอะไรด่ากันที่เสียอะไรด่าได้ยังยังอะไรด่าดูนี่เลยรูปย่อแล้วเนาะส่วนที่เสียอะไรก็ทำไมบ้านเลยสิเดี๋ยวส่วนยังยังอะไรทำไมบ้านเลยสิเดี๋ยวพอ
ဒီစရာနဲ့မကျွတ်ပြန်ဒီစရာတွေကတမိုင်ပန်းလေရှိတယ်เนาะညံလေးကတော့တထွာပန်းလေလေးလောက်ဆိုဘယ်ရမှာတော့ဘယ်ကုန်မလဲအများကြီးကျန်နေတယ်ဘုံမြတ်စွာဘုရားကျတော့အဲ့လိုမဟုတ်ဘူးရာဝတ္တကညည်းရန်တိစရာတွေရှိတယ်တော့တာဝတ္တကညာဏညာတော်ကြီးကလည်းအကုန်လိုက်သိတယ်ဆိုတော့ဘာမှမကြံဘူးလို့ပြော အဲ့လိုမကြံအောင်သိတာလောကဝိတ္တိအေးမြန်မာပြည်မှာတစ်ချိန်လုံးကမြတ်စွာဘုရားနဲ့ပတ်သက်ပြီးတော့သောရကတက်တယ်ဘုရားရဲ့ဉာဏ်နဲ့ပတ်သက်ပြီးသဗ္ဗညုတဉာဏ်ဆိုတာရှိသလားဆိုပြီးဒီလိုပုဂ္ဂိုလ်မျိုးတွေကလည်းထွက်လာသေးတယ်နော်သဗ္ဗညုတဉာဏ်ဆိုတာမြတ်စွာဘုရားရဲ့သဗ္ဗညုတဉာဏ်ဟာရှိသလားတချို့ကလည်းရောရောင်ပြီးတော့ ရှောက်ပြီးတော့စားရည်ထဲမှာရေးကြတာရှိတယ်ဘုရားနဲ့ဘုရားဝါဒဆိုနာမည်တက်ပြီးတော့အဲ့ဒီထဲမှာဟိုကိုယ်ဝါဒတွေရေးတာတွေရှိသေးတယ်အမှန်တမ်းတတိထားစရာကောင်းတယ်ပေါ့အဲ့ဒီထဲမှာဘယ်လိုရေးထားတယ်လို့ဆိုရင်မြတ်စွာဘုရားကသူ့ကိုတမ္ပိဋ္ဌဉ္ဏ်ရှိတယ်လို့ဝေမခံဘူးတဲ့ဆိုပြီးတော့သူကရီကောင်းလုပ်တယ်ညွှန်းတဲ့တုတ်တွေရောဘာတုတ်တွေတော့အဲ့ဒီညွှန်းတဲ့တုတ်တွေထဲမှာ
Nyana tadana. Sagara dobi, doda dobi. Sara dobi, data dobi. Aisha galongi di maa. Tacha Buddha ne kipya. Yuwara shire. Megali kona la sare pokuri ga. Duru mane tabi yudan nyana shire. Wonkan yare. Duru wonkan ne tabi yudan nyana. Duru miyosa dono solushe. ไอ้นี่ดงผิดสิเนี่ยยันนี่ดงผิดสิตั้วนี่ดงผิดสิเวชิมามะสุตุญญานี่อ่ะရှိနေတယ်လို့ဝန်ခံတာဒါအတိတ်ပဲမှာမရှိပဲအိပ်ပြောနေတာဘယ်လိုဉာဏ်ရှိမလို့အဲ့ဒီစကားလုံးပါတာကိုတတိမထာဘူးရသော်ပြားကအဲ့ဒီဉာဏ်မျိုးရှိသလားလို့မေးတဲ့အခါကျတော့မရှိဘူးလို့ဖြေတာပေါ့ဝေရှိမလို့အိပ်နေတော့ဆိုတာနော် အဲ့ဒါယုတ်တိမယ်မရှိဘူး။ထာဝရအမြဲတမ်းရှိနေတယ်ဆိုတော့ဘယ်ဟုတ်မလဲ။ဒါလည်းယုတ်တိမယ်မရှိဘူး။ထာဝရအမြဲရှိနေတယ်ဆိုတော့။အဲ့ဒါလူညာမျိုးတော့မြတ်စွာဘုရားမှာမရှိဘူး။ကျိန်းဆက်တော်မူနေတဲ့အချိန်ဘယ်ညာရှိမလဲ။ကျိန်းဆက်နေရင်တော့ဘုံဝင်စိတ်ပဲဖြစ်မှာပေါ့။အိပ်ပျော်နေတာကို။အဲ့တော့အချိန်မရွေးညာကြီးဟာမြည်ကြီးထွန်းထားရဲ့လဲနေတယ်လို့အချိန်မရွေးလဲနေတယ်
ဒီနေတော့ရောနိုးနေတော့ရောသွားနေတော့ရောထိုင်းနေတော့ရောအမြဲတမ်းညံတော်ကြီးကလင်းနေတယ်လို့ပြောတယ်။ဒါပေမဲ့လို့လမ်းမလို့လမ်းမသိလို့လမ်းမရရရှိတယ်တဲ့။နာမည်မသိလို့မေးရရရှိတယ်တဲ့။မဟုတ်တဲ့လမ်းရောက်သွားလို့ဒုက္ခရောက်သွားတာရှိတယ်တဲ့။ကဲပဲလို့လုပ်။အမြဲတမ်းညံကြီးရှိနေရင်လမ်းမပါဘူးလား။မှန်ပါဗျာ။မှန်တယ်လို့။လမ်းမကြီးရောလူသေးလား။လူ။ ยัสสาพะยามาชื่อได้ตัมมิยุตตัญญะမျိုးဆိုတာဘယ်လိုဟာလုံးဆိုရင်တိချင်လို့ကြည့်လိုက်လို့ရှိရင်အချင်းချင်မရှိအောင်သိတယ်ညာတိချင်ဒီညာကိုအသုံးချပြီညာဆိုတာဓာတ်လိုပဲလေအိမ်နဲ့ထည့်ထားလို့ရှိရင်ဘယ်ခုံးလို့ရအောင်ထုတ်ပြီးအသုံးပြုပြီဆိုလို့ရှိရင်ဉာဏ်ဉာဏ်ရှိတယ်လို့ဒါပြောတာဘုရားရဲ့တပည့်တန်ညာစွာအား ဒီเจ้าอย่างတခုကိုတိချင်လို့ကြည့်လိုက်ပြီဆိုရင်ဘာမှမကြံရအောင်အပိပင်အတားစီမရှိအောင်မရှိတာအဲ့ဒါအနာဝရဏလို့ခေါ်အပိပင်အတားစီမရှိတဲ့ညာသစ္စာပါမှာပဲဖြစ်စေအတိတ်မှာပဲဖြစ်စေအနာကမှာပဲဖြစ်စေဘလောက်ဝေးกว่าဝေးกว่าဘလောက်နဲ့နဲ့နဲ့ဘလောက်ခက်ခဲခက်ခဲတိချင်လို့ဥနဲ့လိုက်ပြီဆိုရင်အကုန်မြင်ရတယ်လို့ပြောတာအကုန်သိရတယ်လို့ပြောတာ မတိကျင်ဘူးဆိုလို့ရှိရင်တော့ဒီညာကပဲအလုပ်လုပ်မယ်။ဒါတော့ဝါမဟုတ်ဘူး။မတိကျင်ပဲနဲ့သူ့အတူလိုလိုလာသိနေရင်ဘယ်လိုလိုအိတ်တို့ရမလဲ။နော်။အဲ့တော့ Omnipresence ဆိုတာဖြစ်နိုင်ဘူး။ဟော။အဲ့တော့မြတ်စွာဘုရားရဲ့တမ္ပိတညာကခုနကတော့အိတ်နေတုန်း
အရင်ရှိနေတဲ့တမ်းယူတဲ့ညာမျိုးတော့ဘုရားလက်မခံဘူးအဲ့ဒီလက်မခံတာကိုပဲရောပြီဘုရားမှာတမ်းယူတဲ့ညာမျက်စောပြလက်မခံဘူးလို့ရောရောင်ရေးတာမျိုးတွေရှိတယ်ဗမာပြည်မှာစာအုပ်တွေ။ဒါအဲ့ဒီလိုစာအုပ်ထဲမှာပဲနိုင်ငံခြားသားကရေးတာတွေကိုဟုတ်ထင်ပြီးတော့အင်္ဂလိပ်လိုရေးလိုက်လို့ရှင်တချို့မြန်မာပြည်ကအင်္ဂလိပ်စာတတ်ပုဂ္ဂိုလ်တွေကလည်းအင်္ဂလိပ်လိုရေးလိုက်လို့ရှင်အဟုတ
အခုလိုပြောရတာဟာသူများကိုပြစ်တင်ကဲ့ရဲ့ရှုတ်ချလို့ပြောတာမဟုတ်ဘူးတတိထားဖို့ပြောတာအဲညမလို့ရေးထားတဲ့နိုင်ငံသားအင်္ဂလိပ်လိုရေးထားတဲ့စာအုပ်တွေကိုကိုးကားပြီးတော့နောက်ရောက်လိုက်ထားတဲ့စာအုပ်တွေကပါရေးထားလို့ဆိုရင်ရဲ့စော်ပြားကသုံးဆက်တဲ့ပုံကိုလက်မခံဘူးတဲ့ပြမပြည့်ရှိတယ်ဆိုတာမြတ်စွာဘုရားလက်မခံဘူးတဲ့ဟုတ်လားသူဆွဲထား ဆွဲထားပြီးတော့ဘာကိုအကိုကပြတော့လို့ဆိုတဲ့အခါကျတော့တေဝိဇ္ဇာတုံပါတဲ့မြတ်စွာဘုရားကဝါတိဋ္ဌဆိုတဲ့ပုံသားကိုမေးတယ်။မင်းတို့ဆရာတွေရောဂျမားကိုမြင်ဘူးလားလို့မေးတော့မမြင်ဘူး။ဒါပြင်မင်းတို့ဆရာဆရာကြီးတွေရောမြင်ဘူးလားဆိုတော့မမြင်ဘူး။ဒါပြင်မင်းတို့ဝိရဇံပြုရှေးဟောင်းယသိကြီးတွေကရောဂျမားကိုမြင်ခဲ့ဘူးလားဆိုတော့မမြင်ဘူး။ ဒါပြင်မင်းတို့မမြင်ဘူးပဲနဲ့ပြောနေကြတာရမ်းပြီးတော့ရှေ့ကလူကလည်းမမြင်နောက်ကလူကလည်းမမြင်ဘူးဆိုတော့ရမမြင်သူကန်းတွေရဲ့အစဉ်အတန်းကြီးလို့ဖြစ်နေတာဘောလို့မြတ်စွာဘုရားပြောအဲ့ဒီစကားလေးကိုထောက်ပြီးတော့သူကကြည့်တယ်မြတ်စွာဘုရားကဗြဟ္မာမရှိဘူးလို့ပြောတယ်ဟုတ်အဲ့ဒီစာပေလေးရဲ့နောက်ကိုဆက်ဖတ်လိုက်လို့ရှိရင်ဘုရားကဘယ်လိုပြောတာလို့ဆိုတော့အဲ့ဒါကျတော့မြုပ်ထားလို
ဒီလိုလေတည်တယ်ဆိုအဲ့ဒါကြတော့ဖြတ်မရတော့ဒါကြောင့်မလို့ဘုရားရှင်ကိုလေးလာမယ်ဆိုလို့ရှိရင်ငွေရင်းချမ်းကိုဖတ်ပါလားရသော်ဘုရားတရားတော်ကိုလေးလာမယ်ဆိုရင်ငွေရင်းချမ်းကိုဖတ်ပြီးအောင်ဖတ်ကိုယ်ထာတာလေးနဲ့မကျေနပ်နဲ့ဘုရားရဲ့ယူဝါဒကိုမိမိရဲ့အယူဆတွေနဲ့ ညံ့နှွမ်းစေတာလေကိုညံ့နှွမ်းစေတာအဲရ်ပေါ်လူရှင်းရေကိုညံ့နှွမ်းစေလို့ရှင်ဝေါ်တာပေါ်လူရှင်းနော်အသံလေးအဆူညာနေလို့ရှင်နွိုက်စ်ပေါ်လူရှင်းအလင်းရောင်တွေတိတ်များနေလို့ရှင်ဒါလိုက်ပေါ်လူရှင်းပဲမာယူနဲ့အယူဆတွေထက်ပြီးတော့ပြောလို့ရှင်ဗျူးပေါ်လူရှင်းပေါ့အဲ့ဒါကြောင့်မလို့အင်မတန်သတိထားစရာကောင်းတယ် ရသော်ဘုရားသခင်ကိုရောမြတ်ဟောထားတဲ့ငူရင်းချမ်းဆိုလိုတာကဒီဘိုင်းတစ္ဆာတော့လက်ခံတယ်ဒီဘိုင်းတစ္ဆာလက်ခံမှုဆိုတော့ဘာနဲ့တူလို့ဆိုရင်ငါကြရရင်အမှားငါမကြိုက်တာအမှားဆိုဒီပုံစံမျိုးရောက်နေတယ်နော်မကိုးဘူးဆိုရင်တတုံလုံးမကိုးနဲ့လေမကိုးဘူးဆိုတတုံလုံးမကိုးနဲ့ကိုးပြီဆိုလို့ရှင်ချမ်းထားနဲ့အကုန်ကိုးရမယ်ရှေ့စကားနောက်စကားအကုန်လုံးပြည့်ပြည့်စုံစုံထည့်ရ interpretation problem ဘာသာပြန်မှုတွေမမှန်ဘူးတုတ်တန်တစ်ခုဆိုလို့ရှိရင်စမ်းပြီးလို့ပြောရမယ်ဆိုရင်အဋ္ဌိအတ္တနဋ္ဌိအတ္တဆိုတဲ့မေးခွန်းနဲ့ပတ်သက်ပြီးတော့ဘာသာပြန်ထားတာတလွဲဘာသာပြန်ပြီးတော့မြတ်စွာဘုရားဟာမြတ်စွာဘုရားကတဲ့အတ္တကိုရှိတယ်လို့လည်းမပြောခဲ့ဘူးတဲ့မရှိဘူးလို့လည်းမပြောဘူးရောင်းလဲလဲလှုပ်ထားတဲ့ဆက်ပုံစံမျိုးရေးထားတကယ်ကတော့ရောင်းလဲလဲကသူလှုပ်နေတာအဲ့ဒါကိုဘုရား
Ati ada sura lebe, ati nati sura, tama asigu piora mogu. Ati sura asigi, taura asigu piora, dinia. Ada sura shusaje, ada sura dwawa. Teke si, taura si nira na alu sura, tatata wara megume. Ada bi, ne taura si nira la. Ada gu, kain biro mele megum. อัตตะที่ทาวระရှိနေသလားလို့ဒီလိုပြန်ရမှာအဲ့လိုမပြန်ဘဲနဲ့အတ္တရှိသလားလို့ဆိုရင်မေးခွန်းပြန်လိုက်တာဆိုတော့ ແລະສອບພະຍາກະອັດຕະກູມາເລັກຄະມາຖ້າດີດ້ວຍຈອງອັດທິນັດທິສືລະບໍ່ລົ້ມລາມາລົງລາລົ້ມເບິດລົ້ມຢ່າບໍ່ອັດຕະມາບໍ່ຊິດາໂອບໍ່ຊິແດອັດຕະໂອຍ້ແດລາມາແຍວຫູລາລຸມີບໍ່ລົ້ມຜີລຸຢ່າເນາະຜີລຸບໍ່ຢາກແດເມກົນຍີ້ບໍ່ແລະຍ້ອງບໍ່ຍ້ອງສອບພະຍາມາຜີດາໂອເບພະຍາໂອຍ້ອງແລແລລົ້ມແດລຸຖິນອອງຍີ້ຈະໄດ້ແດດາແລຕະລິຖ້າຈະອັດແຊັກແພ ဒီပြီးတော့မှသာသင်္ဃာချမ်းမာရင်ရေးတာမဟုတ်ဘူးတခြားနေရာတွေမှာလည်းပဲပုံနေအကြောင်းပါတာပဲဒီသုံးတဲ့ဘုံဆိုတာအယမ်းမဲ့ပြောတဲ့ဘုံတွေမဟုတ်ဘူးဒီလုံလုံလို့ရှိရင်ဒီအလုံလုံလို့ရှိရင်ဒီအကျိုးမျိုးရမယ်ဒီနှောက်ရှောင်ရင်ဒီစခန်းရောက်မယ်လို့ပြောတဲ့ဘုံတွေကြီးပဲကောင်းအဲ့ဒီဘုံတွေရဲ့ဘယ်လိုတတ်တော်မျိုးတွေကအဲ့ဒီဘုံကိုရောက်တယ် သူတို့ရဲ့ပရိသေရိစိတ်တွေကဘာတွေလဲထိုးပုံမှာဘယ်လိုနေရလဲထိုင်ရလဲအစပြီးတော့အသေးစိတ်ခေါ်ထားတာအတော်တိတိကျကျခေါ်ထားတဲ့ဟာယန္တံပြီးတော့ပြောပြီးတော့ဟောတဲ့တရားမျိုးမဟုတ်ဘူးတဲ့ဒါကြောင့်မို့လို့တခါတရားများသုံးဆက်တဲ့ပုံမှာကဖျားမဟုတ်ဘူးမျက်စိနဲ့မမြင်ရလို့မရှိဘူးလို့များတချို့တလေအယူအဆမှားယွင်းမှာဆုံးလို့ပြောပြတာเนาะ ရှိနိုင်တယ်ဆိုတာကိုယ်မမြင်ရပေမဲ့လို့ရှိနိုင်တာတွေရှိနေတာတွေအလောကမှာအများကြီးရှိတယ်ပေါ့လူတွေမြင်ရတာလူချင်းချင်းတော့မြင်ရမှာပေါ့တိရိစ္ဆာန်တွေကိုမြင်ရတယ်အဲ့တော့ငရဲဆိုတာမမြင်ရဘူးတိတ်တာဆိုတာမမြင်ရဘူးလက်တွေဆိုတာမမြင်ရဘူးမမြင်ရတာနဲ့မရှိဘူးလို့ပြောလို့မရဘူးတဲ့ကံတရားတွေရှိနေတယ်မတူညီတဲ့ကံတရားတွေကမတူညီတဲ့ဘုံဘဝကိုဖန်တီးမှာပဲလေ မတူညီတဲ့ဘုံဘဝကိုရပြီးတော့မတူညီတဲ့ဘဝမှာနေကြရမှာဖြစ်တယ်။ဒါကြောင့်မို့လို့ကိုမသိပေမဲ့လို့ဘုံဘဝတွေကမတူညီဘူးဆိုတော့ဥပမာပဲဆိုတော့သမထချင့်စဉ်တစ်ခုချင့်တဲ့ပုဂ္ဂိုလ်တရားမှာသမထချင့်စဉ်ကိုမချင့်တဲ့ပုဂ္ဂိုလ်နဲ့အတူတူဖြစ်ရမယ်ဆိုရင်ယုတ်တိရှိပါမလား။ရှိပါဘူးဗျာ။သမထချင့်စဉ်တစ်ခုကိုချင့်လို့ဇံရသွားတယ် ပြောခဲ့တဲ့ပထမဇံရတယ်ဒုတိယဇံရတယ်တတိယဇံရတယ်သုတ္ထဇံရတယ်ပစ္စဝေဇံရတယ်ဟောအမြဲတမ်းထူးခြားတဲ့ချင်းစဉ်တွေရောက်သွားပြီးတော့နေမှာမရသေးပဲနဲ့ဇံတွေရတယ်ဆိုဒီပုဂ္ဂိုလ်တွေကလူပဲဖြစ်ရမယ်ဆိုလို့ရှိရင်ဘာထူးမှာတော့အဲ့တော့ဒီဇံအပင်ရထားတဲ့ပုဂ္ဂိုလ်တွေရဲ့ဖြစ်ရပြန်မှာပုံဆိုတာရှိကိုရှိရမှာပေါ့ဘာလို့လို့ဆိုမတူညီတဲ့လုပ်ရတဲ့သူ့မှာရှိ
Taye matire bogori. Taye mien naine dilangaro. Deva seku yaom. Chien biro. Deva seku yalo chieno. Techavo miyabi po. Deva seku meyare bogoaro. Andumanane. Mambiolo yamare. Andumanasura. Achiogu mienoshin. Achango potong naine. Achango mienoshinle. Achogu potolo yare. Dao andumana. Efference loco. Mansa biro, biora. Eri mansa jehale, no mangane mansa jediva. Lumanasa, mangane mansa jediva. Sibi, migo de lulu twenty lushing, get lulu and yolo yarawe, migo twenty adwachi, mishini desram de daula. Kumiana, mina, mina, migo, mina, no? So that the migo sura miga tradapsidoja, mishini. อ้าวอย่ามามีดิโตนี่ด้วยရှင်อแท้อย่ามามูดิจีนี่เลยรู้ပြောလို့မရဘူးล่ะ
เจ้าได้ใจออกมามันหูล่ะอ่าอโจเตียโหฉิบิ่แล้วอาจารย์เตียโหพ้อทุ่งเด่นดีเด้เอ้อล่ะอนุมานันดีโหขอเลยอาจารย์เตียโหฉิบิ่แล้วแหละอโจเตียโหทุรุบอกหน่อยนะเอ้ดีลูกอ่ะไม่ก้าวเนี่ยลั่นช่องนี่แหละไม่หูดาดิลุ้นนี่แหละทุกข์ยอกนี่แหละว่ายอกถามแล้วจ้ะอาจารย์โหฉิบิ่แล้วอโจโหสงสัยเด่นนี่ ตาจุดานี่เนี่ยกะลีเดียวเจ้ามามันเด็ดเด้อีดีกรีอ่ะเราทุกๆช่องๆใช่มาเว้ยแล้วตะแกเนี่ยทุกช่องล่ะสามเจ็ดกูไม่ก้าวเนี่ยปองเด่นนี่แหละปองเนี่ยดีกรีတော့ပျက်စီးတော့มาเว้ยလို့ပြောရင်ဟောပျက်စီးသွားတာပဲဒါဖြစ်လို့လို့ဆိုသူလုံးနေတဲ့လုံရအဲ့ဒီအကြောင်းတရားတွေရဲ့အကျိုးတရားဟာညှောပန်းလို့ရတာပေါ့ แล้วสอบญาติจ้ะแล้วไอ้หลู่อนุมานะดองบ่ฮู้กูไรมีเองกูไรตีพี่รอฮ้อดาเนี่ยถ้าอย่างงูพะย่ะ30กองสรว่าฮ้อทาได้ล่ะไอ้30กองเนี่ยก็30กองสรว่าอารมณ์ตีบาเนี่ยบ่งนี่กูรอยีตั่วไม่ปะแล้วว่าบ่งนี่ฉิช้างกูเปาะปะล่ะเนาะอาจารย์ยังเปาะไว้สรุษิญอเปเลบ่งเนี่ยลุบ่งเนี่ยณัฏฐิ6ไถ่ ดากามะ30บงโหขอเนาะกามะ30บงเนี่ยรูปาวัสระจัมมะปีก็16บงเนี่ยอรูปาวัสระก็4บงเนี่ยอรูปาบงก็4บงดา30บงชื่ออะไรเอาเปล่า30บงเนี่ยมาตัตวะฤาเนี่ยမျိုးสုံအောင်ရှိไอ้30บงอ่ะไล่ကြည့်မယ်ဆိုလို့ရှင်ဘာနဲ့ဘုံနေရဲ့အစင်တန်းကိုကြွပြချမ်းသာနေတယ်လဲဆိုပရိသေရိစိတ်နဲ့ကြွပြချမ်းသာ ဒါကပရိသေရိစိတ်နဲ့ကြွပြချမ်းသာတဲ့အထက်မှာလည်းပဲထပ်ဆင့်ပြီးတော့သူတို့ရဲ့ level ဒီဂရီရှိသေးတယ်လို့ဒီလိုမှတ်ရအောင်။ဒါဆိုအပယ်၄ပုံရဲ့ပရိသေရိစိတ်ဟာအကုသိုလ်ရဲ့အကျိုးဖြစ်တဲ့ဥပေက္ခတန်ဒီရဏစိတ်ပဲ။အကုသိုလ်ရဲ့အကျိုးဆိုပေမဲ့သူတို့လုပ်ခဲ့တဲ့အကုသိုလ်ဒီတခုနဲ့တခုတူညီမှုမရှိကြဘူး။အဲ့ဒီအကုသိုလ်ဟာပြင်းထန်တဲ့အကုသိုလ်ဆိုလို့ရှိရင်င
เอริเดเนเนยอนเนยปิดตาลูกอกุตุเยดีกรีโกจี้ภิแล้วซ้อมชาดีกรีเปลี่ยนตัวเองเปลี่ยนเนี่ยสิยอมมาเว้ยมีดํามาเว้ยทุกดีกรีเนี่ยตุชื่อเลยมะล่ะครับเออแต่ปู่เด้ฮล่ะบ่ปู่ดีโหลลาออกมาโหเอ้อเนี่ยโหลเว้ยอกุตุมาเนี่ยเว้ยลุเตอกุตุเยดีกรีอไตตายะพงนี่ก็เลยเส้นเส้นผิดเด้ ทุกข์ปริตรีสิทธิ์เนี่ยสวนอาริเลยเว้ยปริตรีสิทธิ์ผู้สวนอาไปได้กังหาทุชาติไปจ้ะทุกข์ปริตรีสิทธิ์เนี่ยอสัพพิวะเนี่ยตัตวะฤาอเนฐาเลยเว้ยทุชาผู้นี้ฤาก็ရှိอ่ะอ๋อตรีเนี่ยပြောมั้ยဆိုရင်ឧបេក္ခာတန်ဒီရဏအာဟုသလဝိဘက်เนี่ยปริตรีနေတဲ့ပုဂ္ဂိုလ်ကြီးဟာအပယ်လေးဘုံသားနေပဲအဲ့တော့တရိษံတကောင်ရဲ့ปริตรีสิทธิ์เนี่ยငရဲဘုံကကြိတ်တာဘုံက တတ်တော်ရည်ပရိသေရေစိတ်ကတူတူပဲတူတူပဲခံစားရခြင်းတူသလားဆိုတော့မတူဘာဖြစ်လို့မတူတော့ဆိုတော့လောကရဲ့အကုသိုလ်ရဲ့စွမ်းရည်တတ်တည်ခြင်းတူကြဘူးတဲ့အတိုင်းတာခြင်းမတူကြဘူးလို့ပြောကဲလူတွေရဲ့ပရိသေရေစိတ်ကတနည်းပြောရတဲ့ကိုးကုရှိတယ်ကုသလဝိဘက်ဥပေက္ခာတန်တိရဏရဲ့မာဥပ္ပဆိတ်ရှိခု သောတော့ပရိသေရေအပြင်လူသားတွေဟာဒီကိုးကုတွေကတခုခုဆိုတော့တူညီနေကြတယ်။ဒါကြောင့်မို့အစဉ်တန်းနဲ့တူသလားလို့ဆိုတော့မတူပြဘူး။တချို့ကဆင်းရဲတယ်၊တချို့ကချမ်းသာတယ်၊တချို့ကညံကောင်းတယ်၊တချို့ကညံမကောင်းဘူး၊တချို့ကသက်ရှိတယ်၊တချို့ကသက်မရှိဘူး။ဘာဖြစ်လို့သူတို့လုပ်ခဲ့တဲ့ဟာတွေကမတူလား။အဲ့တော့တရေစိတ်ကလေးနဲ့ခွဲပြီးတော့ဘုံကိုတတ်မှတ်ပြီးတတ္တဝါတွေကိုတတ်မှတ်ပြောပြီးမယ်
ဒီလိုမျိုးရှိနေသေးတယ်အခြားအကြောင်းတွေရှိနေသေးတယ်ဆိုတာကိုသိတာเนาะရှင်နတ်တွေရဲ့ပရိသေတ်တွေစိတ်ကလည်းမဟာဝိဝဲစိတ်ရှိခုပဲနတ်တွေ၆ဌာကနတ်တွေမဟာဝိဝဲစိတ်ရှိခုသို့တော်တုံးနေတူတတန်းချင်းတူကြလားတရေစိတ်ချင်းတော့တူတယ်တတန်းချင်းတူကြလားဆိုမတူဘူးဘယ်သူကဆုံးဖြတ်ပေးနေတော့ဆိုရင်သူတို့လုပ်ခဲ့တဲ့ကံတွေနဲ့သူတို့ဖြစ်ရပုံရဲ့အတိုင်းအတာနဲ့ဆုံးဖြတ်ဖြစ်သွ
ေရဲ့ဘဝအတိုင်းအတာအသက်ဟာ
ကံကတဲ့အဓိကမဟုတ်ဘူးဥတုနဲ့အာဟာရကလည်းလူရဲ့တက်တန်းကိုဆုံးရှုံးပြီးတော့ကံကတော့အဓိကအခြေခံပေါ့အခြေခံအကြောင်းတရားကတော့ကံပဲသို့တော့သူကံကပေးလိုက်တဲ့အရာဝတ္ထုကိုဆောင်ရှောက်ပြုနေတာကဥတုနဲ့အာဟာရတယ်ဒါကြောင့်မို့လို့ဥတုနာဘောဇနေနာအာယုဟာယတိပိဝတ္ထတိပိလူရဲ့တက်တန်းဟာဥတုနဲ့အာဟာရကြောင့်တိုးတဲ့ခါတိုးတယ်ရုပ်တဲ့ခါရုပ်တယ် ကံအားဖြင့်ပြိုင်မယ်ဆိုရင်ဘုရားတဆုနဲ့တဆုကမထူချဘူးလို့ပြောအားပါပါဒေသိချင်တဲ့ကွာတသိပါဠိဖြည့်ရဘုရားရှင်ချင်းကြည့်လိုက်လို့ရှိရင်ဒီလိုပဲပါဠိဖြည့်ခဲ့ကြရတယ်သို့တော့တက်တန်းကြတော့မကွာဘူးလားကံကမြတ်စွာဘုရားကအသက်2000နှစ်မှာလူဖြစ်လို့အသက်2000နှစ်မှာပွင့်လို့အသက်2000ရှိတယ်ဂေါတဘမြတ်စွာဘုရားကျတော့တရားတန်းပွင့်လို့သက်တော်ရှစ်ဆယ်ပဲနေရတယ်ဒါဖြင့်ဂေါတဘမြတ်စွာဘုရားကံကည
아프리카 마 모이래 루리 자로 맨 너? 유럽아 마 모이래 루리 자로 슈레 아시아 마 모이래 루리 자로 와와리리 슈양리리 피엔 야오마두가리 아빌로 마두가라 홍로 솔루신 코나 벼에 제다예 우파네디아 시리레 바라보 루예 유누레 바라보 아짜오리 냐이레베 너? 에르루, 도로 루다리에 브리드리 세디, 마 우베 세 시쿠네, 우베 칸다니르나 쿠달라 우베, 에리코구레, 쿠구베, 나디에 브리드리 세가네, 토두베, 에러, 루비에 나디 차우타에 두그리공 코너보, 가마 두그리공 코너보, 에라리가 따마 요야 아비, 다나 가무 러두리, 디라 사우디게 두리, 우고 사우동네 보고리, 야우데 봉리 지베타, 디세네 야우데 봉리, ทานะกองหูตีละกองหูอุโบสถ์หมู่อเมเฟปิสุลุเจหมู่อ๋อเอ้อล่ะนี่ก็พอดีณัฐิ6ท่านเนี่ยลูกผมก็ยောက်ชื่อสิได้เองเมยะผมเจตตาผมตริษันผมဆိုတော့ဘုံนี่ยောက်ထားကြတော့ခုနကသူစလိုက်တွေလုပ်တဲ့ပုံကိုယ်ကြီးရဲ့လုံးရအတိုင်းဒီလမ်းကြောင်းအတိုင်းသူတို့ရဲ့စခန်းဟာရောက်ရှိသွားတာပဲအဲ့တော့ဒါတွေဒီလိုပြောယူနေ ဘုံနဲ့မြောက်တယ်လို့ဒီလိုပြောလို့ပဲရမယ်မြောက်တာမှမဟုတ်ပဲเนาะဘုံနဲ့မြောက်တာတော့ငရဲနဲ့ခြောက်တာတော့မရှိပါဘူးခြောက်ပါဘူးသူကသူကြောက်ချင်ကြောက်မှာပေါ့အဲ့တော့လူလောကဆိုတာအကျိုးတရားဆိုတာကပြောရမှာပဲမင်းတရားကျိုးစားစာကျိုးစားရင်ပညာတတ်ကြီးဖြစ်လိမ့်မယ်သို့မဟုတ်ဆရာဝန်ကြီးဖြစ်လိမ့်မယ်ဟောဒါမြောက်တာမှမဟုတ်ပဲအကျိုးတရားကိုဖော်ပြတာပဲလေ ရောက်ပြီးရမှာမဟုတ်ပဲဒီလိုအားပေးစကားပြောတာကိုမြောက်တာမဟုတ်ဘူးဒါဘုံကန်းနဲ့မြောက်တဲ့ငရဲကန်းနဲ့ခြောက်တဲ့ဘုံလက်ခံတဲ့ပုံကိုယ်တွေကအဲ့ဒါလိုပြောလို့ရှိကြတယ်เนาะမြောက်เสียရလဲမလို့ဘူးခြောက်เสียရလဲမလို့ဘူးကိုယ်လမ်းကိုရွေးပြီးကိုယ်စခန်းကိုထွင်းနေကြတာပဲဒါဒီကောင်းပြီငရဲကုန်တရိษံဘုံပြိတ္တာဘုံ တို့ပြိတ္တာထဲမှာထပ်ပြီးတော့ခွဲလိုက်တော့အတူတကယ်ဆိုပြီးတော့ပြိတ္တာတွေကနေပြီးတော့တောက်ပြောင်မှုမရှိတဲ့ပြိတ္တာအတူတာမျိုးတွေလည်းရှိသေးတယ်ဆယ်ရည်နေရာတဲ့ပြိတ္တာမျိုးတွေရှိသေးတယ်ပြိတ္တာတွေကလည်းအမျိုးအစားအများကြီးပဲပေါ့နောက်ပြီးတော့လူပြိနတ်ပြိတက်တန်းတွေကလည်းတစ်ခုနဲ့တစ်ခုမတူဘူး အဲ့ဒီတက်တန်းမတူတာတွေကိုလည်းပဲမြတ်စွာဘုရားကခင်ကိုယ်တော်မြတ်ကထိုးထုတ်တန်တွေမှာထည့်ပြီးတော့ဟောထားတာရှိတယ်။ဆိုပါစို့ငရဲဘုံရဲ့တက်တန်းကြတော့ကံတာလင်အဓိကပမာဏဖြစ်သည့်အတွက်ကြောင့်ကံရှိသလောက်ခံရမှာဖြစ်သည့်အတွက်ကြောင့်ငရဲရဲ့တက်တန်းကိုတော့သတ်မှတ်လို့မရဘူးတဲ့ကံပေါ်မူတည်တယ်ပေါ့။
간수라, 복구도 우지에, 신의 가모마 무디. 거드라미니에 비비아리, 마리가 비비아리야. 대가니, 마, 세신의 비로, 도문하다네, 디도아야리, 이래죠. 위싱에 자도하샤. 도도도 위싱에 마, 코니에 배자. 코니에가 루리에 이래네, 코니에 배자. တဲ့တန်းကအဲ့လောက်ပဲခံရတယ်အဲ့ဒီလည်းပို့မခံရဘူးเนาะအဲ့ဒါကြောင့်မလို့ငရဲကောင်ကကံတော်နဲ့အဓိကဖြစ်နေတဲ့ကြောင့်တဲ့တန်းကိုတတ်မှတ်ပြောလို့မရဘူးလူတွေရဲ့တဲ့တန်းကလည်းတည်မြဲမှုမရှိဘူးတဲ့အခုခေတ်တဲ့တန်းကတော့ကောရောမြတ်စွာဘုရားမပွင့်ခင်အခုပွင့်ပြီးတဲ့နောက်ထီအောင်တရားတန်းလိုပဲဒီလိုတတ်မှတ်ပြီးတော့ပြောကြရတယ်တရားတန်းအောင် ပူတော့မပူဘူးရောမပဲရှိတယ်ပေါ့ဒါတရားတန်းလိုပဲပြောရတာပေါ့အဲလူရဲ့နည်းနည်းအထက်တန်းကျတော့စတုမာတွေနတ်ဘုံကိုကြည့်လိုက်မယ်ဆိုလို့ရှိရင်လူတွေရဲ့အနှစ်90%မှစတုမာတွေနတ်ပြည်ကတရားဖြစ်ရှိသေးတယ်အဲ့ဒီတရားနဲ့တွက်လိုက်လို့ရှိရင်သူတို့တက်တန်းသူတို့အရေအတွက်နဲ့အနှစ်900%အသက်ရှိတယ် ဒီကဒါဝိနန္ဒပြည်ကျတော့လူတွေအနှစ်တရာမှာသူတို့ကတည့်ရအဲ့ဒီအချိုးစားနဲ့နှစ်နဲ့မြောက်ပြီးတော့တက်သွားမယ်နောက်လူတွေကတွက်တဲ့လူတွေကရေတွက်တဲ့တက်တန်းနဲ့ပြောမယ်ဆိုရင်၄နဲ့မြောက်သွားရတယ်စတုပါရိနန္ဒပြည်ကအနှစ်900%ဆိုလို့ရှိရင်အဲအဲ့ဒါကို၄နဲ့မြောက်သွားလိုက်လို့ရှိရင် တော်ရင်ကနတ်ပြည်ရဲ့လူတွေကတွေ့တဲ့အသက်ကိုသိမယ်၄နဲ့ကြီးပဲမြောက်တဲ့သွားလို့ရှိရင်အဖြစ်ထွက်လာပေါ့အဲ့ဒါကိုသိညို့ကပြောတယ်တတော်စတုတ်ခုနံတော်ရင်နာနံတတော်စတုတ်ခုနံယာမနံဆိုတာ၄နဲ့မြောက်တာကိုပြောတာအမှန်ကတော့ရှင်းရှင်းကတော့သို့တော့ဒီကကျမ်းဒီမှာ၄နဲ့စ၄နဲ့စလို့အဲ့ဒါတွေထည့်ပြောတော့နည်းနည်းရှုပ်ထွေးသွားမရှုပ်ထွေးဘဲနဲ့၄နဲ့မြောက်တယ်ဆိုရင်ဒါပြီးတော့ ဒုတိယတန်းကိုလေးနဲ့မြောက်လိုက်မယ်လူတွေရဲ့အဲလူတွေကတွေ့တဲ့သက်တန်းကိုနတ်ဘုံတဘုံနဲ့တဘုံကလေးနဲ့မြောက်ပြီးတော့တက်သွားလိုက်လို့ရှိရင်သူတို့ရဲ့အဖြစ်ကများလာနိုင်တယ်အဲ့ဒီလိုသက်တန်းတွေဟာတစ်ခုနဲ့တစ်ခုရှည်သွားတာဒါရိုးရိုးကုသိုလ်ကောင်းမှုပြုလုပ်တဲ့ပုံစံတွေရဲ့ဖြစ်ရပုံဌာနတွေပဲအေးငရဲဘုံဆိုတာအားလုံးလည်းသိတယ် ဒီဝတ္တုတ္တသုတ္တမဆိုလို့ရှိရင်ငရဲဘုံမှာငရဲကြသွားတဲ့ပုဂ္ဂိုလ်တွေကိုဇမမင်းကြီးဆိုတာငရဲသားတွေကိုအုပ်ချုပ်နေတဲ့ဇမမင်းကြီးဆိုတာရှိတယ်ဇမမင်းကြီးကိုဘုရားစာပေမှာသူတော်ကောင်းလို့သတ်မှတ်တယ်ဘာဖြစ်လို့လဲဆိုတော့ဇမမင်းကြီးကငရဲကြီးကြလာတဲ့ပုဂ္ဂိုလ်တွေကယ်တင်လို့ရမယ့်ပုဂ္ဂိုလ်ကယ်တင်ဖို့ဆိုတဲ့အနေထားမျိုးနဲ့နေတာ ဆွဲချဖို့သူနေတာမဟုတ်ဘူးเนาะတွန့်ဖို့နေတာမဟုတ်ဘူးအချွန်နဲ့မဖို့မဟုတ်ဘူးအဆင်းကိုဘိမ့်တတ်ပေးဖို့လားနေတာမဟုတ်ဘူးဒုက္ခမရောက်ထိုက်တဲ့ပုံပုံတွေကိုမရောက်အောင်ကဲတင်ဖို့ဆိုပြီးတော့ဖြည့်ရှင်းဖို့ဆိုပြီးတော့သူကလာပြီးတော့နေတာညီမမင်းဆိုတာသူကသူတော်ကောင်းကြီးသူကအမြဲတမ်းတောင်းတတယ်တဲ့ငါလူ့ဘဝဖြစ်ပြရစေဟုတ်လား ဘာလို့ဖြစ်တဲ့အချိန်မှာဘုရားပွင့်တာနဲ့ကြုံပြရစေအဲ့ဒီဘုရားကိုလည်းပဲငါစီကတ်ကိုးကွယ်နေပြရတယ်လူလည်းဖြစ်တယ်ဘုရားလည်းပွင့်တယ်ဘုရားစီရောက်ချင်မှရောက်တာနော်အဲ့လိုပုံပေါ်လည်းရှိတယ်ဒါကြောင့်မို့လို့အကြောင်းဆိုတာအကုန်ပြည့်စုံတော့ဘုရားလူလည်းဖြေရမယ်ဘုရားပွင့်တဲ့အချိန်နဲ့ကိုက်ရမယ်ဘုရားစီကိုလည်းတောင်းရောက်စီကတ်ရမယ်ဘုရားကလည်းတရားဟောရမယ်ဘုရားဟောတဲ့တရားကိုလ
အဲ့လိုသူကအမြဲတမ်းတောင်းတတယ်လူဖြစ်ပြရစေလူဖြစ်နေတဲ့အချိန်မှာဘုရားပွင့်တာနဲ့ကြုံပြရစေဘုရားကလည်းသူ့ကိုတရားဟောပါစေဟောတဲ့တရားကိုလည်းသူနားပြရစေနားပြီးတော့လည်းသိပြရစေဟောဇမမင်းကြီးကအမြဲတမ်းဆုတောင်းတယ်လူစရိုက်လုပ်ငန်းတွေလုပ်ပြီးတော့ငရဲရောက်သွားတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်ငရဲသားတွေက
ไอ้ไงแย่จ่าละเนี่ยไงแย่ก็ไม่ยอมมาเลยเนี่ยยอมละเนี่ยดูอติตัตวะอติกูจม้าเมญีสิขอละนี่สิขอละแล้วคราวเจอแล้วตรุก็บาลุบตรงซินอาชิเมญีขอฤหาอเปยโหแล้วไม่ปิสุอเปยโหแล้วไม่ปิสุสุรีမျိုးတွေတဲ့ကအသက်အရွယ်ကြီးတဲ့ပုဂ္ဂိုလ်တွေကိုလည်းဘယ်မှမဆိုင်ဘူး သမဏပြမနာဆိုတဲ့ဘာသာရေးပုဂ္ဂိုလ်တွေကိုလည်းလေးစားမှုမပြုဘူးကုသိုလ်ကောင်းမှုလည်းမလုပ်ဘူးဥပုပ်လည်းမဆောင်ဘူးကောင်းမှုမလုပ်တဲ့ပုဂ္ဂိုလ်မကောင်းတဲ့ဒုစရိုက်တွေလုပ်လာတဲ့ပုဂ္ဂိုလ်သူ့ကိုအပြစ်ခံခတ်ပါလို့ဆိုပြီးသူစီလာပို့ရတယ်ပို့ပြီးဆိုတဲ့အတိုင်းပဲယမမင်းကြီးကမေးတယ်သူ့ကိုအေးမင်းလူပြေမှာပထမဆုံးနတ်တမန်ဆိုတာကိုမင်းတွေ့ခဲ့သလား အဲ့ဒီမိဘကိုစမေးဘုရားမတွေ့ခဲ့ဘူးတဲ့တမန်ဆိုတော့ဟိုလူကကြောင်တောင်တောင်ဖြစ်နေဗေကတမန်တော်ရုံးဆိုမတွေ့ခဲ့ဘူးတဲ့နော်အေးငါဆိုလိုတာကိုသေချာနားထောင်မင်းလူပြေမှာတဲ့အသက်အရွယ်ကြီးရှစ်ဆယ်ကိုးဆယ်အရွယ်ကြီးကခါးလေးကိုင်းလို့နားလေးထိုင်းလို့ဆံမင်းလေးဖြူသွားလေးကျိုးအဲ့လို အဖိုးအူကြီးဖွားအူကြီးတွေမင်းမမြင်ဘူးလားဆိုမြင်ဘူးပါလေအဲ့ဒီမြင်ဘူးတဲ့အချိန်မှာတော့ငါတဲ့မင်းမစင်စားဘူးလားငါလည်းတနေ့ကျတော့ဦးကအောင်းမှလို့မင်းမတွေ့ပြီဘူးလားဒါဒီမစင်စားခဲ့ဘူးပါဘူးတဲ့မိမိလေးရောနေခဲ့ပါလေမိမိလေးရောနေတယ်ဆိုတာသူဘာမှမလုပ်ခဲနေတာပြောတာမဟုတ်ဘူးကိုယ့်ကိုကောင်းမှုတစုံတစ်ခုမလုပ်တာ စင်စားရမှာကအော်ငါလည်းတနေ့ကျတော့အိုးရအောင်မှာပဲအိုးချင်းတော်ကိုမလုံမြောက်နိုင်နေဘူးအေးမအိုးခင်ကကောင်းတာလေးတွေလုံးဝမပဲဆိုတဲ့ကုသိုလ်လုပ်ဖို့ရအတွက်စိတ်ကိုဦးမလှဲ့ဘူးကံကုန်အာယုန်ကိစ္စတွေနဲ့ပဲအချိန်ကုန်ပြီးတော့သွားတာကိုပမာဒလို့ခေါ်တယ်နော်အဲ့လိုနဲ့အသက်မွေးဝမ်းကြောင်းကိစ္စတွေနဲ့စောင်းဦးနေရည်တွေနဲ့နေစဉ်အချိန်ကုန်ပြီးတော့ကုသိုလ်ကောင်းမှုလုံးဝမလုပ်ခ
ဒီအာဟုတုလုပ်တယ်မင်းမိမိတရားရောနေခဲ့ပြီလောက်ခဲ့တာတွေကမင်းအမေကလောက်တာလည်းမဟုတ်ဘူးအဖေလောက်တာလည်းမဟုတ်ဘူးသူရေမျိုးတွေကလောက်တာလည်းမဟုတ်ဘူးသူကမှလောက်တာမဟုတ်ဘူးမင်းကိုယ်တိုင်လောက်တာအဲ့တော့မင်းကိုယ်တိုင်လောက်တော့မင်းကိုယ်တိုင်လည်းခံစားရနိုင်မယ်ဒီလိုပဲပြောသူအမေချမ်းသာတာနော်အဲ့ဒီပထမတမန်ကြောင့်မေးတာမရတဲ့အခါကျတော့ကဲဒုတိယတမန်ကြောင့်ရောဒုတိယတမန်ရောမြင်ခဲ့လ
ไม่มีเงินกูลาแล้วส่วนมีเงินบาทเอริลูมีเงินเนี่ยคำมาเป็นตีดับไปแล้วเส้นทางแกบุกุลางาเลวิตรีนายเอามาเป็นนายเจ้าหน้าที่เอางาเป็นหน้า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 เจ้าห
ဒါနဲ့ရှင်မမင်းကြီးကခုနလိုပဲပြောတယ်အေးမေးလို့မင်းမလောက်ခဲ့တာမင်းလောက်ခဲ့တဲ့အာဟုတို့တွေကမင်းမဲ့လောက်တာမင်းအမေတွေလောက်တာမဟုတ်ဘူးအဲ့တော့မင်းလောက်တာမင်းမဲ့ကံရခံရနိုင်မယ်နောက်တစ်ခါတတိယတမန်အောင်မတွေ့ခဲ့ဘူးလားဆိုတော့မတွေ့ခဲ့ပါဘူးအေးဒီဆုံးသွားတဲ့လူတွေကြီးမတွေ့ခဲ့ဘူးလားဆိုတော့တွေ့ခဲ့ပါတယ်အဲ့ဒီလူတွေတွေ့တဲ့အခါကျတော့ငါလည်းပဲတနေ့တရားဥမ္မ
ไม่ได้เอาแกมาเลยมันลงไม่ป่าวเด้อ๋อทีนี้เว้ยพี่เอ้ยเจอแล้วจมาเพิ่นนี่ก็ตะมันต้องหยอดตัวตุนันตุนเตยสระตะมันต้องหยอดจองเมษิบีได้กะแกเมถ่ายเนี่ยแม้กันแกนี่ตัวก็กูก็กองหมู่เนี่ยชื่อรู้สิตัวพอพี่แล้วไปพอไปเลยเว้ยไอ้ปู่กูอ่ะกูรู้ว่าตริยาพี่ ก็เชิงเนี่ยลดตัวมาเมงอ่ะลดไปได้ไม่เข้ากูเนาะตัวกูญีลงตะแต่เพ
ตุกุญญีโหไล่ชาล่ะกุญญีโหไม่อยากอูรู้ว่าก้าวหน้าฤาจะมาไม่ด้วยกูมาก้าวหน้าฤาเนี่ยด้วยแล้วแกไม่ไถเนี่ยไม่กันรู้สรุปตะคาเรงเงยยะตาฤาตุกูซั่วขอตัวซั่วขอตัวภิแล้วแต่มาตันญาญีโทแท้ไล่ได้ยีเย็นๆเนี่ยตันญาญีโทแท้ไล่ได้ ยาเวชีเรามาแล้วมีเยเยตอกนี่แต่ตันญาญีทูยายมียินวะมาแล้วเวตันญาญีทูยายไล่เด้ตําบันดูเดียวสรุปตีมาบ่มีหน้าบ่ตีอูเด้บ่เป็ดเลยลงกรรมกုံนี่ไม่ตีอูเด้ขันยะผู้ตะแต่เพ่ดิโลมีปูนี่เด้ตันญาญีเยเยตอกนี่เด้ตันญาญียินวะทูถ่าเรามาไม่ตีอูเด้ตัวอ่อเฮ็ดพี่แล้วอัตตะก็ชินนี่ลงเหมือนบ่าวแต่เปี้ยนสรุปเงยเยดีมาสิล่ะเนาะ ကံမကုံမချင်းသူတို့ဘယ်တော့မှမသိဘူးတဲ့။အိုးအဲ့ဒီငရဲ့ကြီးမှာညှင်းဆဲလိုက်ပုံတော့အမျိုးမျိုးပဲ။ဆောင်ထိုးဆဲပြီးတော့ဓမ္မတွေနဲ့ခုတ်တယ်။လဲပေါ်လဲဆွဲပြီးတော့နွားလိုမောင်းတယ်။မောင်းတဲ့မြေကလည်းပဲဟောလာတန်ရဲ့မြေရဲ့တောက်နေတဲ့တန်ဘူးမြေကြီးပုံမှာ။ပြီးတော့ကြီးပေါ်တက်ခိုင်းတယ်မတက်ရင်နောက်ကရိုက်တယ်။ဟောအဲ့ဒီလူတွေလုတ်ပြီးနောက်ဆုံးကြတော့ဘယ်ထဲ
ဒီလိုဆဲဆဲပြီးတဲ့အခါကျတော့အဝိစီငယ်ကြီးတဲ့ထည့်ပြီးတော့ပို့လိုက်ကြတယ်အဲ့ဒါလို့ねကာမကုံမခြင်းအဲ့ဒီပုဂ္ဂိုလ်ဟာအဝိစီငယ်ထဲမှာဒီလိုပဲခန်းနေရတယ်အဝိစီဆိုတာတတ္တဝါတွေရဲ့အကြအလတ်လည်းမရှိဘူးမိထောင်တွေရဲ့မိမလောင်တဲ့နေရာမပူတဲ့နေရာဆိုတဲ့အကြအလတ်လည်းမရှိဘူးเนาะ ငရဲခံတဲ့တတ္တဝါတွေကလည်းပြိဏအဘူးထဲမှာအကလေးတွေထည့်ထားတယ်လို့ပဲပြိဏဒါကြောင့်အဝိစီလို့ခေါ်တာမိတော့တွေကလည်းစင်စက်မပြအကုန်လုံးဟုံးတောင့်နေတယ်ချမ်းသာဒုက္ခရတဲ့အကွက်ကလေးဆိုတာလည်းတစ်ခုမှမရှိဘူးအေးတခါတရံကျတော့အဲ့ဒီငရဲက၄ကြောင့်အဆောက်အအုံကြီးတဲ့အကြီးကြီးဒေယုဇနာရှိတဲ့၄ကြောင့်အဆောက်အအုံကြီးတန်မိုးတန်ကာတန်ခင်းတဲ့တန်တကာကြီးတွေတက်ထားတာ တဏ္ဍာရီတွေတက်ထလာတခါတရံကြလို့ရှင်အဲ့ဒီတခါကြီးတွေကကြောင်းဆိုပြီးတော့ပွင့်လာတယ်ပွင့်လာတဲ့အခါကျတော့ငရဲသားတွေကအဲ့ဒီကနေထွက်ထွက်ပြေးကြတာလေလွတ်မလာတော့မလွတ်ဘူးတက်တဲ့အဲ့ဒါဒုက္ခပေးတဲ့တခါကိုဖွင့်ပေးလိုက်ပြီးထွက်ပြေးတဲ့ကောင်လေးပို့ပြီးတော့အရိုက်ခံရပြန်တယ်အဲ့ဒါလို့နဲ့ပဲဒုက္ခတွေရောက်ပြီးတော့လွတ်ထွက်သွားတဲ့ကောင်လေးငရဲအိုးတဲ့တခါပြစ်ချခံရပြန်တယ် အဲ့လိုငရဲခံရတဲ့ဘဝဟာဒုက္ခဒုက္ခရောက်ပြီးတော့အခုလိုငရဲခံရတဲ့ဆိုတာမြတ်စွာဘုရားတိကံကိုယ်တော်မြတ်ကဒေဝဒုဒ္ဒတုတ်တံမှာဟောထားတာရှိပါတယ်ဒေဝဒုဒ္ဒတုတ်ကနှစ်သုံးရှိတယ်အင်္ဂုတ္တရဲ့မှာတသုတ်မိစိမဒီကံမှာတသုတ်အဲ့ဒီနှစ်သုတ်ကိုဖတ်ကြည့်လို့ရှိရင်တော့ငရဲအကြောင်းဒီကောင်းစရာတွေအကုန်ပြည့်စုံအောင်ပြီးနိုင်ပါလိမ့်မယ်ဘုရားမြတ်စွာဟောထားတဲ့အထက်အတိုင
ငရဲဆိုတာအမတန်ကြီးမားတဲ့အဖြစ်ထိုငရဲတွေနည်းနည်းတက်တာလာကြည့်လိုက်လို့ရှိရင်တရိစ္ဆာန်။ဩတရိစ္ဆာန်တွေခန်းနေရတာတော့အားလုံးညီဘူးရပါလိမ့်မယ်။လူတွေစားဖို့အတွက်နေ့စဉ်ကြက်တွေဝက်တွေတရိစ္ဆာန်တွေတက်ဖြတ်နေတာလဲတာမှမဟုတ်ပဲနဲ့နော်။ကြက်တွေကိုခြေထောက်ကျုံနဲ့ခြီးပြီးတော့ဆွဲပြီးတော့စပိတ်နောက်ကတင်ပြီးတော့နင်းသွားတာမမြင်ရင်အစောဝက်တွေကျိုးတုပ်ပြီးတော့ဟုတ်လားမော်တော်ဆိုင်ကယ်ချိတ်ဆွဲသွားတာတွေမမြင်ရင်အဆုံးနော်ဘယ်သူကမှဟဲ့မလုံးပါနဲ့လို့ကာဝယ်ပေးမဲ့လူမရှိဘူးတဲ့တတိဆန်ကြီးရဲ့ဘဝဟာတော့သနာရကောင်းတယ်အဲ့ဒါလူတွေနဲ့ညီလို့လူတွေကညှင်းဆဲခံရတဲ့တတိဆန်တွေသာတွေ့ရတာတော်တဲ့မှာအာဖရိကတော်ရိုင်းထဲမှာချီးကျိလိုက်အောင်တတိဆန်တွေကတက်တာလားဆိုမတက်တာဘူးချင်းသေးစားကြားစားဖြစ်ပြီးတော့သေးနေကြတာကောင်းမလွတ်တယ်လို့မရှိကြဘူးရေထဲဆင်းပြီးကြောင်းစားဖြစ်တယ်ဒါမိကြောင်းကရောသူကလွတ်လာဆိုမလွတ်ဘူးသူ့လည်းရန်သူနဲ့ပဲသူကရှေးကကောင်းစားသူ့ကိုနောက်ကကောင်းကလုပ်နေအဲ့လိုအညမညခါရိကဒုက္ခလခါရိကတရိစ္ဆာန်ဘဝကြီးလိုက်မယ်ဆိုရင်လည်းဒီကောင်းတဲ့ကောင်းစားပြီးတော့အားရှိတဲ့ကောင်ကအားနေတဲ့ကောင်ကိုတက်ဖြတ်စားတော့နေတဲ့ဘုံဘဝကြီးအနန္တကျောက်ဆရာကောင်းတယ်တဲ့အာကုသို့အဲ့ဒီလိုဘုံဘဝကြီး
ကျိတ်တံဘွားကြီးလိုက်လို့ရှင်ဆာယာမဲမဲတောင်းယာမဲမဲဘိုင်ဘူနန်ကယလုံးကကြောပေါ်ရောက်လို့ရောက်နှစ်ခုပေါ်ရောက်လို့ရောက်နော်ကမောက်ကမာတွေဖြစ်ပြီးတော့နေရာတွေဘွားမျိုးကြီးဒါတို့တွေကကြောက်ပြီးတစ်ချောင်းတယ်ဆိုပြီးတော့နတ်နေကြတကယ်ကတော့သူတို့ဘုံဘွားကိုအကြောက်စရာဘုံဘွားကြီးတွေဖြစ်ကြတာနော်အဲ့ဒီလိုဘုံဘွားတွေကနေလွတ်လာပြန်တဲ့အခါကျတော့လူဘွားရောက် ကောင်းတဲ့ဘဝလေးရောက်လို့ကောင်းတဲ့အခြေအနေလေးပြီးတဲ့အချိန်မှာလည်းမိမိတရောရောနဲ့ကုသိုလ်ကောင်းမှုမလုပ်ဘဲနဲ့အကုသိုလ်တွေဆက်လုပ်သွားလို့ရှင်တခါသွားပြန်ရောငရေပဲခုအောက်ကိုပြန်ရောက်သွားပြန်တတ်တယ်အေးဒါကြောင့်မို့လို့ဘုရားမြတ်စွာကသုံးဆက်တဲ့ဘုံဆိုတာဟောထားတာဟာကုလိုမြတ်ကုလိုတိုင်းကံတရားတွေရဲ့အကြောင်းကိုသိရှိပြီးတော့ထိုကံတရားတွေလုံးနေတဲ့ပုဂ္ဂိုလ်တွေဟာ ဘယ်ကံကိုလုပ်ရင်ဘယ်ပုံသွားတယ်ဆိုတာကိုယ်တိုင်သိတယ်။ဟိုသမထချင်းစဉ်ချင်းလို့မေတ္တာကရုဏာမုဒိတာဥပေက္ခစတဲ့ဘာဝနာတရားတွေပွားလို့ကတိုင်းစားတဲ့သမထချင်းစဉ်တွေကိုချင်းလို့ဇံပင်ရှင်တွေပေါက်ရောက်သွားတဲ့ပုဂ္ဂိုလ်တွေကြတော့မြတ်ပြေရောက်ပြီးအတ္တတွေရှင်းရှင်းတိုင်းရှင်းနေတယ်။တခါထို့သူယုတ်တရားတွေကိုဆွတ်ဆွယုံမုံပြီးတော့ပစ္စမေဇံကိုတိုးမြင့်ပွားတဲ့ပုဂ္ဂိုလ်
ကဘာလောကကြီးတစ်ခုလုံးကိုကြည့်လိုက်မယ်ဆိုလို့ရှိရင်30တဲ့ဘုံဟာတတ္တဝမျိုးစုံလို့ရဲ့ချင်းလီဖြစ်တည်ရာဖြစ်ပြီးတော့မိမိတို့ကံအောင်းလျော်ဆိုတတ္တဝတွေဟာတရားတွေမှာလက်ပံနေကြတယ်ဆိုတဲ့အကြောင်းအမိဓမ္မရှုထောင့်ကနေပြီးတော့ကြည့်မယ်ဆိုလို့ရှိရင်နော်ကံတရားအဓိကပဲကံတရားကနေဖန်တီးထားတဲ့ပရိသတ်တွေအားလျော်ဆိုတော့ထိုးထိုးဘုံဘဝမှာတတ္တဝတွေဖြစ်ကြရတယ်ဖြစ်လာတဲ့
ပြီးတော့လုံးနေမယ်ဆိုလို့ရှိရင်ဒီတန်ရာဝတ်ထဲမှာပြင်းငင်မှုရမှာမဟုတ်ပါဘူးဒါကြောင့်မို့ဗမာပြည်မှာဗမာစာထဲမှာအစိုးရကတခုရှိနေပြီပြမပြည်မှာတဝင်းဝင်းဝဲစခြင်းမှာတရှုပ်ရှုပ်ပြမဘွားကနေပြီးတော့ချက်ချင်းကြီးပြမတွေရဲ့သမထခြင်းစဉ်ရဲ့စွမ်းအားကုသိုလ်ကအမြဲတမ်းပြင်းထန်လို့ပြမပြည်ကတည်တည်တင်းတင်းနဲ့ဝတ်တော်မဖြစ်နိုင်ဘူးပေါ့ ลูกผมဖြစ်စီนักผมဖြစ်စီตะบงผมมาဖြစ်ပြီးတယ်နောက်တတ္တိယဘွားကြတော့မှာတော့ဝက်ဘွားဖြစ်ဖို့ရမလွတ်သေးဘူးတဲ့ဘာဖြစ်လို့မလွတ်သေးတာတော့ဆိုအတွင်းသဏ္ဍာန်မှာမရှင်းသေးဘူးတဲ့ခေါင်းကြီးတို့တွေအတွင်းရှင်းအောင်အရင်လုပ်ရမယ်အတွင်းထဲမှာရှုပ်နေတယ်အဲ့ဒါကအဓိကပဲအတွင်းကအရှုပ်တွေဆိုတာဘာတွေလို့ဆိုရင်လောဘဒေါသမောဟစတဲ့ကိလေသာတွေပဲ အဲ့ဒီလောဘဒေါသမောဟစတဲ့ကိလေသာတွေရှိနေတဲ့မြတ်အမှားယွင်းဆိုတဲ့မကောင်းတဲ့ကံတွေကိုလုံးမိနေမှာပဲလုံးမိနေသေးတဲ့မြတ်တန်လျာထဲမှာ30ဘုံမှာလှည့်လည်ပြီးတော့ကောင်းတာလုံးမိတဲ့အနဲ့ကောင်းတဲ့ပဲရောက်သွားလိုက်မကောင်းတာလုံးမိတဲ့အနဲ့မကောင်းတဲ့ပဲရောက်လာလိုက်တဲ့စုံကြီးဆန်းကြီးအတိမကျဘုရားခရီးမှာဒီလိုရှောင်းလန်းနေကြရအောင်မှာဆိုတာဘုရားမြတ်စွာရဲ့အမြင်အရ 30ဘုံဝါဒဟာကံမောမအဖြစ်တည်နေပြီးတဲ့ကြောင့်မိမိသာလင်ပရဏမယ်အဓိကကတော့မိမိသာလင်ပရဏမိမိကောင်းလို့ရှိရင်ကိုယ်ကောင်းတဲ့ခေါင်းပဲမှမရွေ့စွာနော်ဆရာတော်ကြီးပြောတယ်ခေါင်းမရွေ့ဘူးဆိုတာဘာပြောတာတော့ဆိုလူတွေမှာကြည့်လိုက်လို့ရှိရင်ကိုယ်မကောင်းကြီးတဲ့ကြောင့်ခေါင်းကရွေ့ရွေ့သွားတယ်တော်ကြာခွေးကောင်းကြီးဖြစ်လိုက်တော်ကြာနွားကောင်းကြီးဖြစ်လိုက်တယ်ခေါင်းတွေကအမျိုးကိုစုံးနေတ
ကိုယ်ကောင်းကိုရအမတန်ယဉ်ကြည့်တယ်ကိုယ်ကောင်းမှုဆိုတာကိုယ့်ရဲ့နှလုံးအစ္စတာလေးထဲမှာယဉ်ကြည့်တယ်သုံးသက်တဲ့ပုံရှိသလားမရှိဘူးလားဆိုတာအရင်မကြည့်ဘူးကိုယ့်ရဲ့နှလုံးသားထဲမှာအကုသိုလ်တရားတွေမဖြစ်ဖို့ဆိုတာအမတန်မှာအရေးကြီးတယ်ဆိုတာကိုယ်စီကိုယ်ငါသဘောကျပြီအကုသိုလ်တရားတွေဖယ်ရှားနိုင်အောင်ကုသိုလ်တရားတွေကျူးစမ်းနိုင်အောင်တို့ပွားနိုင်အောင်ကျူးစမ်းခြင်းကြံက